အခုသွားမယ်အစီအစဉ်ကတော့ငါသိရင်ဘာဖြစ်မလဲပေါ့နော်အဲ့တော့ဒီထဲမှာမသိမဲ့ပုဂ္ဂိုလ်ရှိရင်တော့ဒီစိတ်ကူးမျိုးကူးစရာမလိုဘူးပေါ့ဟုတ်လားနော်မသိမဲ့ပုဂ္ဂိုလ်ရှိရင်တော့ဒီစိတ်ကူးမျိုးကူးစရာမလိုဘူးသိမဲ့ပုဂ္ဂိုလ်ဆိုရင်တော့ကူးရမှာပဲမသိမဲ့ပုဂ္ဂိုလ်ဘယ်နေအောင်များပါလဲမသိဘူးဟမ်နောက်နောက်တကိုင်းကြီးမသိမဲ့ပုဂ္ဂိုလ်တွေပါလားမပါရင်တော့စဉ်းစားထားမှာပေါ့နော်အဲမိထိုးတာကောင်းတော့ကောင်းပါပရိသတ်ကိုမမြင်အောင်ဖြစ်မမြင်တော့စကားပြောတာ၆ကက်ကန်တယ်ရပါတယ်တခါကြီးနေပါထားလိုက်ပါဖြစ်တယ်ဖြစ်တယ်ထားလိုက်အဲ့တော့ဒီနေ့ပြောမယ့်ကောင်းစီကငါသေးရင်ဘာဖြစ်မလဲဟုတ်ပြီငါသေးရင်ဘာဖြစ်မလဲဆိုတော့ကဲသေးတာဆိုတာဘာဖြစ်တာတော့ဘဝနော်သေးတယ်ဆိုတာဘာဖြစ်တာလဲဆိုတော့ဒီဘက်ဘဝရဲ့ဏီကုန်းရဲ့ဏီကုန်းပေါ့နော်ဒီဘက်ဘဝရဲ့ဏီကုန်းဒီသေးတာဒီဘက်ဘဝရဲ့အစသည်ပရိသန်နေနေတာသေးတာနဲ့ပရိသန်နေနေတာဒါပဲရှိဒီတော့တတဝါနဲ့တတဝါနဲ့ကဒီနေရာမှာသေးကြမှာသေးတဲ့အခါကျတော့ဒီနေရာမှာသေပြီးလို့ရှိရင်နောက်ကိုရောက်အောင်မလားမရောက်တော့ဘူးလားရောက်ရင်လည်းဘယ်ကိုရောက်မလဲဒါစဉ်းစားစရာပေါ့နော်နောက်ကိုမရောက်တော့ဘူးလားလောကမရောက်တော့ဘူးလားလောကမရောက်ရင်ဘာဖြစ်မလဲဘဝပြတ်သွားမယ်ဘဝပြတ်တယ်ဆိုရင်လေသူကဟိုတချို့ကွန်မြူနစ်ဝါဒရှိတဲ့ပုံစံတွေကသိရင်ဘဝပြတ်တယ်ဘာမှမရှိတော့အဲ့တော့ဘဝပြတ်တယ်ဆိုတဲ့ယူဆသည်ဘောဓဘာသာမှာဒီယူဆမျိုးမရှိဘူးဒါဖြစ်ရင်ဘဝမပြတ်တော့ဘူးဆိုတော့ဒီဘဝကသိလို့ချင်းဒီဘဝကပါထွက်သွားလဲတတ္တဝါလူတွေအများအားပြောနေကြသလိုဝိညာဉ်တွေထွက်သွားတယ်ဒါစလုံးပေါင်းတယ်ပေါ့နော်။ဘုန်းကြီးတို့စာရိမာကမတူဘူးနော်။မတူဘူးပေါ့နော်။ဝိညာဉ်နဲ့ဝိညာဉ်နဲ့မတူဘူး။စာရိမာကဝိညာဉ်ဆိုတာကစိတ်ကိုပြောတာ။ဒါကစိတ်ကိုပြောတာ။စိတ်ကိုစလုံးပေါင်းရင်ဒီလိုပဲပေါင်းရတာ။နော်။နာကျင်တဲ့နဲ့ပေါင်းရတာ။အခုလူတွေပြောပြောနေတဲ့ဝိညာဉ်ဆိုတာကသူတို့ခေါ်တော့ခန္ဓာကိုယ်ရက်ကနေအရာဝတ္ထုတွေတခုထွက်သွားတာပေါ့နော်။အဲ့ဒါကိုတော့ဘုန်းကြီးတို့အာဗမာလိုလည်းပြောတော့တရေပေါ့တရေပေါ့ဟိုစာလိုရာပြောရင်တော့ဟိုအသက်တို့လိပ်ပြာတို့ဝိညာဉ်တို့ပေါ့နော်အသက်တို့လိပ်ပြာတို့ဇီဝတို့ဒါလေးတွေထွက်သွားတယ်ဆိုးလို့လည်းဒါလည်းအင်္ဂလိပ်လိုခေါ်ကြပါတယ်အဲ့ဒါလေးကခန္ဓာကိုယ်လေးကထွက်သွားပြီးတော့ဒီဘက်ဘဝကနေလူသေးတယ်ခန္ဓာကိုယ်လေးကနေထွက်သွားတယ်ထွက်သွားပြီးတော့ဟိုဘက်ဘဝမှာရှောက်လှက်ပတ်နေတယ်လှက်ပတ်နေပြီးတော့ဘုရားသခင်နဲ့တွေ့တယ်ဘုရားသခင်ကလည်းသူ့ကိုငရဲပို့ချတဲ့ငရဲပို့လိုက်တယ်နတ်ပြည်တင်တဲ့နတ်ပြည်တင်လိုက်တယ်အဲ့ဒီနည်းနဲ့ဖန်တီးပေးသွားတာဒီတော့ဒီဝိညာဉ်လေးသည်သူ့ရဲ့သဘာဝဘာမှလုံးဆရာမလို့ဘူးတည်သွားလို့ရှိရင်ဒီတရားထွက်သွားတယ်ထွက်သွားပြီးရင်ဟောဘုရားသခင်နဲ့တွေ့ဖို့ပဲလိုတယ်ဘုရားသခင်ကသူ့ကိုစီမံဖန်တီးပေးသွားတယ်သူစကားနားထောင်ရင်တစ်မျိုးနားမထောင်ရင်တစ်မျိုးသူ့ရဲ့ဟိုနေကိုယ်ပိုင်လုံးလာပြောကဘာမှဆိုက်ဆရာမလို့ဘူးဟိန္ဒီတွေကြတာအဲ့လိုမဟုတ်ဘူးဟင်ဒီတွေကြတော့ဝိညာဉ်လေးထွက်သွားတယ်ထွက်သွားပြီးတဲ့အခါကျတော့သူတို့ကြတော့အတ္တကောင်လေးပေါ့နော်ဟင်ဒီတွေကြတော့ဝိညာဉ်လို့မခေါ်ဘူးအတ္တကောင်အတ္တလို့ခေါ်တယ်အသက်လို့ခေါ်တယ်လက်ပြာလို့ခေါ်တယ်လက်ပြာလို့ခေါ်တယ်ဝိညာဉ်လို့ခေါ်တာလဲရှိတော့ရှိတယ်ရှိပေမဲ့အများအပြားတော့အတ္တလို့ခေါ်တယ်အသက်လို့ခေါ်တယ်လက်ပြာလို့ခေါ်တယ်အဲ့တော့အဲ့ဒါလေးကခန္ဓာကိုယ်ရဲ့အနေထွက်သွားထွက်သွားပြီးတဲ့အခါကျတော့ရှောက်သွားနေတယ်ရှောက်သွားပြီးတော့နောက်ထပ်ဘယ်ခန္ဓာကိုယ်ထဲမှာငါဝင်စားရပါမလဲ။ဘယ်မိခင်ဝမ်းနဲ့ဝင်ရပါမလဲ။ရှောက်ရှာ။ရှိုင်းရှိုင်းရှာရှာနဲ့တွေ့ပြီးဆိုတဲ့အခါကျတော့အဲ့ဒီမိခင်ဝမ်းနဲ့ကိုဝင်သွားလိုက်တယ်။ဝင်သွားပြီးတော့နောက်ထပ်သတ္တဝါတစ်ခုဖြစ်နေပြန်ထွက်လာတယ်။ပြန်ထွက်လာပြီးတော့အော်ဒီလိုပဲနေအဲ့ဒါ60 90 80အဲ့ဒီလိုနေပြီးတော့ကသေးပြီးတော့တခါအသက်လေးပြားလေးထွက်သွားပြီးတော့နောက်ထပ်သတ္တဝါတယောက်ရဲ့ခန္ဓာကိုယ်မိခင်တယောက်ရဲ့မိခင်တယောက်စီမှာသွားပြီးတော့တခါလေးပြန်နေပြီးတော့သတ္တဝါတယောက်ထပ်ဖြစ်အဲ့ဒီလိုနဲ့ခန္ဓာကိုယ်ကသာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုလဲလဲသွားတယ်ဒီအသက်လေးပြောင်းဝင်ခြင်းလေးကမလဲဘူးမလဲပဲနဲ့သူကအများအားဖြစ်သွားတယ်ဒါကြောင့်မလို့သူဒီတော့လုံးဝမသေးတဲ့လုံးဝမပြတ်တဲ့အရာကလေးလုံးဝမသေးတဲ့လုံးဝမပြတ်တဲ့အရာကလေးအဲ့ဒီအရာကလေးကနောက်ပိုင်းကျတော့အဲ့ဒီလိုနဲ့ပဲခန္ဓာကိုယ်တစ်ခုနဲ့ဖြစ်လိုက်ထွက်သွားလိုက်နောက်တစ်ခုစီရောက်လိုက်ထွက်သွားလိုက်နောက်တစ်ခုစီရောက်လိုက်ထွက်သွားလိုက်နောက်ဆုံးကျတော့အဲ့ဒီဝိညာဉ်လေးကိုအဲ့ဒီအသက်လေးပြဝิญဉ်လေးကိုအာကျင့်စဉ်နေတဲ့မြို့မြို့ကျင်းလို့အားတွေကောင်းလာပြီသူရဲ့ online လေးတွေဒီစင်ကြယ်မှုလေးတွေဖြစ်လာပြီဆိုရင်အဲ့ဒီစင်ကြယ်လာတဲ့အတ္တလေးအသက်လေးပြဝิญဉ်လေးကဘယ်ရောက်သွားလဲ
ပြမာဖြစ်သွားပြမာဆိုတာဖြူစင်ခြင်းဆိုတဲ့အဓိပ္ပာယ်ရောက်တယ်အဲ့တော့ပြမာသူတို့ကိုဖန်ဆင်းပေးလိုက်တာလည်းပြမာဖြူစင်သွားရင်လည်းပြမာဖြစ်သွားတယ်ပြမာနဲ့ပြမာနဲ့သွားပြီးတော့ပေါင်းဆက်သွားတယ်အဲ့တော့ပြမာသူတို့ကိုယ်တိုင်ပြမာဖြစ်သွားတာပေါ့လေအဲ့ဒီလိုသူတို့ကိုယ်တိုင်ပြမာဖြစ်လို့ပြမာစီရောက်သွားလို့ရှိရင်သူ့ရဲ့လုံကပေါင်းပါလို့ဆရာမလို့တော့ဒါကဟိန္ဒီဝါဒကပြောတဲ့အသက်လေးပြပေါ့နော်အစ္စလာမ်ဝါဒကတော့သူကသူသိလို့ရှိရင်ဒီတိုင်းမှနေတယ်သူတို့ဖျားလာခွင့်လိုက်သွားတယ်ဖျားလာခွင့်တဲ့အချိန်မှာခန္ဓာကိုယ်မပြည့်မစည်းပဲနဲ့ဒီတိုင်းနေလို့ရှိရင်တော့ထိုင်ရက်ဒီတိုင်းနေလို့ရှိရင်သူတို့ဖျားလာခွင့်တဲ့အခါမှာလုံးလုံးတကူလိုက်သွားလို့ရတယ်ဒါကြောင့်သူတို့ရဲ့ခန္ဓာကိုယ်ကိုသိတဲ့အခါမှာသူတို့အပြည့်စည်းမခံဘူးမိရှုမခံဘူးမိရှုမခံဘူးဘုန်းကြီးတို့ဒီရန်ကုန်မှာမြန်မာပြည်မှာမိထီလာမှာအကုန်လုံးမိရှုတပ်ပလာတော့သူတို့တော့ကြောက်သွားတယ်အတော့ကြောက်ဘာဖြစ်လို့ကြောက်သွားတယ်လဲဆိုတော့ဒါဘုန်းကြီးအကြားပေါ့နော်ကိုရံသိတာတော့မဟုတ်အကြားပေါ့သူတို့ကမိရှုပ်လိုက်တယ်မိရှုပ်တတ်တယ်မိရှုပ်တတ်တော့သူတို့တော့ကြောက်ဘာကြောင့်လဲဆိုတော့အဲ့ဒီလိုမိရှုပ်တတ်လိုက်လို့ရှိရင်သူတို့ဖျားနဲ့တွေ့စရာအကြောင်းမရှိတော့ဘူးတွေ့လို့မရတော့ဘူးဒါကြောင့်သူတို့ရဲ့လွတ်မြောက်မှု liberation ရဲ့ကဏ္ဍရပ်သွားပြီဒါကြောင့်သူတို့အဲ့ဒီလိုဖြစ်မှသိကြောက်တာဒါကခဏဘာသာရေးသုံးခုရဲ့ဝိညာဉ်အယူဆပေါ့မြတ်စွာဘုရားပြောတာကဝိညာဉ်မြတ်စွာဘုရားပြောတာကဝိညာဉ်နော်ဝိညာဉ်အဲ့တော့ဝိညာဉ်သည်စိတ်အတ္တလည်းမဟုတ်ဘူးလိပ်ပြာလည်းမဟုတ်ဘူးအတ္တလည်းမဟုတ်ဘူးသိလို့ရှိရင်ခန္ဓာကိုယ်ရက်ကထွက်သွားတာမဟုတ်ဘူးခန္ဓာကိုယ်ရက်ကထွက်သွားတာဘာတကုမှမရှိဘူးဒီလိုဆိုရင်ဘာဖြစ်လဲသိလို့ရှိရင်ရုပ်ရှိတယ်နာမ်ရှိတယ်ရုပ်ရှိတယ်နာမ်ရှိတယ်ရုပ်လည်းချုပ်တယ်နာမ်လည်းချုပ်တယ်ဘယ်နေရာမှာချုပ်တယ်ဒီနေရာမှာချုပ်သွားဒီနေရာလေးမှာချုပ်သွားအဲ့ဒီလိုချုပ်သွားတဲ့အခါကျတော့သူကရုပ်က၄မျိုးရှိတယ်ကမ္မဇာယောစေတဇာယောဥဒုဇာယောဟာရဇာယောလေးမျိုးရှိတယ်အဲတော့ကမ္မဇာယောစေတဇာယောဥဒုဇာယောဟာရဇာယောလေးမျိုးရှိတယ်လေးမျိုးမှာဒီကနေပြီးတော့သူကယောနဲ့နာနဲ့တွဲပြီးတော့ဖြစ်သွားတာကိုယောနဲ့နာတွဲဖြစ်သွားတဲ့အခါကျတော့မနေ့ကပြောသလိုဘာနဲ့သွားလဲဝီထိနဲ့သွားမှာပေါ့နော်ဝီထိနဲ့သွားတော့သူကနန္တရားတစ်ခုသည်ဥပထီပင်ဥပကဖြစ်တယ်ထီရတည်တယ်ပင်ကပြတ်တယ်ပြတ်သွားပြီးရင်သူကပြီးသွားပြီနောက်ထပ်ဥပထီပင်နောက်တစ်ခုထပ်ဖြစ်အဲ့တော့စေတခုဖြစ်တယ်ဥပထီပင်နောက်စေတခုထပ်ဖြစ်တယ်ဥပထီပင်နောက်တစ်ခုထပ်ဖြစ်တယ်ဥပထီပင်ဒီလိုသွားတာကိုဒီလိုသွားတဲ့အခါကျတော့သူတို့ဒီဘာမှမရှိလဲသူတို့ဒီယုတ်မှမရှိဘူးအဲ့တော့ယုတ်ကပရမဥပ္ပဥပ္ပပြီလို့ရှိရင်ဒီဘက်ကပင်ဒီဘက်ကစေတခဏပေါင်းဘယ်လောက်ရှိလဲဆိုတော့အာလုံပေါင်း16ချက်ဖြစ်16ချက်ဆိုတော့အဲဥပ္ပထီပင်ဥပ္ပထီပင်ဥပ္ပထီပင်ဒီ3ခုသည်စေတခုရဲ့အသက်ဒီ3ခုသည်စေတခုရဲ့အသက်ဒီ3ခုသည်စေတခုရဲ့အသက်စေတခုရဲ့အသက်ပေါင်း1 2 3အဲ့ဒီကနေပြီးတော့နောက်ဆုံးဘယ်သွားမလဲ18ထိသွားဒါရုပ်တခုရဲ့အသက်အဲ့တော့ဒီမှာစိတ်အနေနဲ့ပြောရင်တော့ဥပ္ပထိပင်ဖြစ်တယ်ဒီတယ်ပြည့်တယ်ဥပ္ပထိပင်ရုပ်အနေနဲ့ကြတော့မြင်ရတယ်နော်ပထမဆုံးဓာတ်လေးဒီဥပ္ပနောက်ဆုံးဓာတ်လေးဒီပင်ဓာတ်ဖြစ်တာဓာတ်ပြည့်တာဓာတ်ဖြစ်တာဓာတ်ပြည့်တာအလကောင်းဟာရီဒီပါလဲတီနေတာထီပေါ့နော်အလကောင်းဟာတွေကထီဒီတော့စိတ်ရဲ့အချိုးနဲ့ပြောမယ်ဆိုလို့ရှိရင်ဒီကစိတ်တက္ခဏာဒီ1 2 1 2 3ဒါနဲ့သွားမယ်ဆိုလို့ရှိရင်16ချက်မှန်တယ်ဒီအသေးစိတ်ကလေး1 2 3ဒီ1ထဲမှာ1 2 3ရှိတယ်ဒီ1ထဲမှာလည်း1 2 3ရှိတယ်ဆိုရင်တစ်ခုတစ်ခုမှာ3ခု3ခုတွေရှိတဲ့အတွက်16ကိုဘာနဲ့မြောက်မလဲသုံးနဲ့မြောက်ရင်ဘယ်လောက်ဖြစ်မလဲ51ဒီတော့စိတ်အလုံးရင်နဲ့ပေါင်းမယ်ဆိုရင်16လုံးဥပ္ပတိပင်အသိလေးတွေနဲ့ပြောင်းမယ်ဆိုရင်51စိတ်လုံးရင်နဲ့ပြောင်းပြီးစိတ်လုံးရင်ကိုစေတခဏလို့ခေါ်တယ်စေတခဏကြီးစေတခဏငယ်ဒီဥပ္ပတိပင်ဥပ္ပတိအငယ်ဥပ္ပတိအငယ်ထီတိအငယ်ပင်တိအငယ်ဒီသုံးခုပေါင်းရင်အကြီးခဏကြီးခဏငယ်စေခဏကြီးခဏငယ်ဆိုတော့ဒီအပန်းကတော့စေတခဏကြီးစေတခဏငယ်ဒါကိုအလွယ်ပြောလိုက်တဲ့အခါကျတော့
खनेजी खनेंगे खनेजी खनेंगे फिर दारा बना खनेजी ने ब्योयें सकों खनेंगे ने ब्योयें आज़ेटे हला खनेजी ने ब्योयें सकों खनेंगे ने ब्योयें आज़ेटे हरा जरूर कोई आता डांडी खनेंगे ने ब्योयें आज़ेटे खनेजी ने ब्योयें सकों खनेंगे खनेजी फिर आज योगो जी ब्योरा मोबु सेगो जी ब्योरा ना सेगो जी ब्योरा ठीरा जोड़ को दी खने जीवां सकुन कुशी रे हला खने जीवां सकुन कुशी रे सकुन को दशी रे डिगानी प्याला लड़ा डिजामा दे दी छोटा डिजामा छोटा डिमाने से गाले बे डिनिया मा साफी दे डिनिया जामा छोटा ऐरो खने जोड़ को ये ते डां अट्टेमा से बांग बने कुप्ये रे सकुन कुप्ये से बांग सर कु सकुन कुप्ये खने जी बाँ सकुन कुप्ये डे खने के बाँ आजे ने कट कुप्ये डे ऐरागो बलु कोले योड़ कुये अत्तेटा रा योड़ कुये अत्तेटा ने सेठ कुने से अत्तेटा ने लेबे हिलाई में सुरुचिये योड़ कुये अत्तेटा दी से ये खने जी बाँ सकुन खने के बाँ आजे डे अरे लो क्वाचा जाचिरे ना अरे रा क्वाचा जाचिरे खा जा रा ठीमा परमाजों हला जो ये परमाधों यो ये परमाधों उबा परमाधों यो ये परमाधों उबा को उबा लुखाले सही ने ब्योयन ले दिनियाली मा परमाधों पिदे सही उबा यो ने ब्योयन ले यो ये उबा ना ना सांस यो ये डाले को पहलू खाले रा सही ने ब्योयन ले डाले का पें यो ने ब्योयन ले डाले का पें परमाधों सही ये उबा ने परम यो ये उबा दूरे ना तो सही ये पें ना सों जो ये पहने डूरे तभी मैं सही जा रहा हरी माँ उबा ठीबे हरी माँ उबा ठीबे हरी माँ उबा ठीबे कोई तो अभी मैं यो जा रहा दिनिया माँ उबा दिनिया माँ पे अलग आँग ठी जा रहा ब्लाउसी ले खाने खाने भी आये ब्लाउसी में ठी दी यो ये ठी दी खाने खाने भी आये टमाटर जीरे हरी नवादे उबा सही या उबा ने यो या उबा तो ये अने अच्छे ये टूरे ना सही या नासों सही या पेने हरी यो या पेने पिये अच्छे ये टूरे चुरे चे टूरे अलग आऊं जा रहा से योगा दिया ने दी जाम पिये दे से का जाने मा सकों ने चे पिये दो ऐडो तजामुल अलग आऊं मा टी निरे यो ये टी निरे अटाई डा काला दी खाने खाने भी आये बने चे चे नहीं ले रीजन है कोजे ऐडो सही दी उबा ठीबे उबा गाडे ठिया डे पेंगा डे उबा डे ठीडे पेंडे तामे यो जा रहा उबा गाडे पेंगा डे ठी जा रहा खाने खाने भाव रीजन है को हला रीजन कोशी रीजन को दी ठी सर ठी जा रहा को आधा रहा सही का ठी सही है ठी का डे जो ये ठी का रीजन को उबा चे डूरे पेंगा डूरे ठी जा रहा को सर अरे लोग वाले खा जा रहा कामी तभी ये सही डे पिला रे खा जा रहा नासों अच्छे मा अरे सेगली पियादों पहने आमा पियाले और इन्हें आमा नासों पिया इन्हें आमा नासों पिया अरे पियादा को सुधी सही लोग हैं सुधी से उबा ठी बे ना उबा ठी बे अरे योगा ले इन्हें आमा तो अच्छे नहीं रे योगा ले नासों ती सही ने टना नियामा जोड़ खुप्या नासों सही ये पहने ना नासों यो ये पहन तटू अरे दी अरे यो दी पायोले में ये कमज़ायो ना कमज़ायो का नासों सुधी सही ये पहने रे मा नासों कमज़ायो ये पहनी छोटा अरे ना गो कमज़ायो मलारो तेरा कमज़ायो मिशिरा रे छे माते को ना कमज़ायो सीधे ये ते सीधे रे कमज़ायो मिशिरा ये अदा कौन दाल अरे सिरिदायो का ब्लॉग चाहिए थे ले कमज़ायो छोटा भी में अदा मिशिरा भी में
se jau phit de yok le ria chan ni de de so lo yin ga raw atat pin the pin the twa nya daw le be se jau phit de khana go le ria hlout da ywa da le de ma na lo khon yin khon ni me da lak kle de du zo za da lout chin lout me a do ta chou aim myaw le de so lo chin mi le de pyat twa bi me tha khon ni de atat daw ma shi daw bu da bi me se jau phit de yok ga chan ni de do hlout sha ni de de a da le de ga kam sa yi chou bi de naw khana ngae 48 a thi कमज़ा योगा दिन आमा चोये सिरिज़ा योगा तू ये ना गो लीजने से जामा चोर नरेगा आहार जायो खनेंगे घाजे डीडी जामा चोर घाजे डीडी जामा चोर तो कमज़ा योगा ये चोडे बेचे माचोडे सुरिज़े ये ना सोचे माचोडे सिरिज़ा योगा खनेंगे लीजे से जामा चोडे อุรุษาอหริษายุคกะคณะแก48จำมาฉုပ်တယ်อุรุษายุคจ้ะတော့သူကဘရောမမချုပ်อุรุษาသရာမဟာဘုတ်တัจကြီးလေးပါဖြစ်တဲ့အတွက်မြေကြီးတို့ဘာလို့လဲရောမိရှုလဲမပြတ်ဘူးနော်မြေကြီးတဲ့ရောက်လဲမပြတ်ဘူးရေလဲရောက်လဲမပြတ်ဘူးအဲ့တော့လင်္ကာလေးရှိတယ်ကမ္မဇာယုတ်ချုပ်ပြီးမှနောက်ခဏအငယ်40နှစ်ရှိပြည့်တုံလစီစစ်လေးကွဲဆုံးတဲ့ ဒါကစိရိသယုတ်နော်ကမ္မဇာယုတ်အဟရိသယုတ်ကြတော့ကမ္မဇာယုတ်ချုပ်ပြီးနောက်မှဟာရိသတို့ခဏငယ်90တိတိပြည့်တုံပြီးစီစစ်လေးကွဲဆုံးတဲ့ဥရိသယုတ်ကြတော့ကမ္မဇာယုတ်ချုပ်ကြပြီးနောက်အလောင်းကောင်မှစာရိတ်ဆက်ဆက်ကဘာပြတ်မှုတိုင်အောင်ရှုဥဒုဇယုတ်တယ်ဥဒုဇယုတ်ကကဘာပြတ်တဲ့အထိနေတယ် ကမ္မဇာယုတ်ကခဏငယ်40ရှိကြော်မှချုပ်တယ်အာရဇာယုတ်ကခဏငယ်ပေါင်း50ကြော်မှချုပ်တယ်ဥဒ္ဒဇာယုတ်ကကဘာပြတ်မှချုပ်ဟုတ်ပြီဒါဖြင့်သေးတယ်သေးတယ်ဆိုတာဘာပြောတာတော့သေးတယ်သေးတယ်ဆိုတာကမ္မဇာယုတ်ပြတ်တာကိုပြောတာကမ္မဇာယုတ်ပြတ်ပြီမဲ့သေးပြီမဲ့ဥဒ္ဒဇာစိရိသယုတ်ဂျန်သေးတယ်ဥဒ္ဒဇာယုတ်ဂျန်သေးတယ်ကမ္မဇာယုတ်ကတော့ပြတ်သွားပြီဒီတော့ကမ္မဇာယုတ်ပ
ရှိရင်ဘာလိကြလဲဥဒ္ဓဇာယအလောင်းကောင်းကြီးပဲကြတယ်ဘာမှမကြဘူးအဲ့ဒါကိုပဲခန္ဓာကိုယ်ထဲကနေပြီးတော့ဟာအသက်ထွက်သွားမယ်အသက်ထွက်သွားမယ်ဟာအသက်ကလေးထွက်ချင်လို့ဟုတ်လားအသက်ကလေးလွတ်လွတ်လပ်လပ်ထွက်လို့ရအောင်ဟာကောင်းရုပ်အမိုးလေးတွေဖောက်ပေးမယ်ခြေနှောင်းလေးတွေဖြုတ်ပေးမယ်တောရက်တွေမှာလုပ်တယ်ဒါအဓိပ္ပာယ်မရှိဘူးဘာဖြစ်လို့တော့အသက်သည်တို့ပြောတဲ့အသက်ဆိုတာကဟင်ဒီယူဝါဒပြောတဲ့လိပ်ပြအဲ့ဒါကခန္ဓာကိုယ်ကထွက်သွားတယ်ဘောဓဘာသာမှာခန္ဓာကိုယ်ကထွက်သွားတာတခုမှမရှိဘူးဒါကြောင့်မလို့ဘောဓဘာသာယူဆရလိပ်ပြလေးထွက်သွားမှဆိုလို့လိပ်ပြချုပ်ရတယ်ဆိုတာဘောဓဘာသာယူဆမှမရှိဘူးလိပ်ပြလေးထွက်သွားလို့လိပ်ပြပြန်ခေါ်ရတယ်ဆိုတာဘောဓဘာသာယူဆမှမရှိဘူးနောက်အသက်မထွက်နိုင်လို့ခြေနှောင်းတွေဖြုတ်ပေးရတယ်အခေါမို့တွေဖောက်ပေးရတယ်ဆိုတာဘောဓဘာသာယူဆမှမရှိဘူးဒါတွေကဟင်ဒီယူဆအဲ့တော့အကယ်၍ဒီဘဝကနေပြီးတော့မချုပ်ဖဲနဲ့ဒီဘဝကိုပါသွားတယ်ဆိုရင်သတ္တရဒိဋ္ဌိသတ္တရဒိဋ္ဌိဆိုတာဘာပြောတာလဲဆိုတော့မပြတ်မစည်းဖဲနဲ့တည်တံ့နေတယ်လို့ယူတာသတ္တရဒိဋ္ဌိဟုတ်ပြီနော်ဒီနေရာမှာပဲရေးလိုက်ပထမသက္ကာယဒိဋ္ဌိဒုတိယသတ္တရဒိဋ္ဌိတတိယဟုတ်စေဒိဋ္ဌိ၃မျိုးပေါ့နော်ဒိဋ္ဌိ၃မျိုးအဲ့တော့ဒါလေးသည်ရောက်နေနံရောက်နာလို့မယူဘဲနဲ့ဝိညာဉ်လို့ပြောမယ်အသက်လို့ပြောမယ်လိပ်ပြာလို့ပြောမယ်ဆိုရင်သက္ကာယဒိဋ္ဌိတကယ်ရှိတာကရောက်နံတကယ်မရှိတာကဝိညာဉ်အသက်လိပ်ပြာဝိညာဉ်အဲ့တော့တကယ်ရှိတဲ့ရောက်နံကိုတကယ်မရှိတဲ့အသက်လိပ်ပြာဝိညာဉ်လို့အစားထိုးပြောလိုက်တာနဲ့တပြိုင်နက်သက္ကာယဒိဋ္ဌိဖြစ်သွားပြီအဲ့ဒီရောက်နံကိုမပြတ်ဘူးနဘဝတိပါသွားတယ်ခိုင်နေမြဲတယ်တည်တံ့တယ်လို့ယူရင်သတ္တရာဒိဋ္ဌိဒီဘဘဝကယုံနံနေဒီဘဘဝမှာချုပ်တာတော့မှန်တယ်ဒါပေမဲ့ဒီဘဘဝကယုံနံနေဒီဘဘဝကယုံနံနေဘာမှမဆိုင်ဘူးလုံးဝသီးခြားကြီးပါလို့ပြောရင်ဩစိတာဒိဋ္ဌိဩစိတာဒိဋ္ဌိဆိုတာကအပြတ်မှာသတ္တရာဒိဋ္ဌိဆိုတာအဆက်မှာတက္ကရာဒိဋ္ဌိဆိုတာအယူမှာအယူမှာရဲ့အပြတ်မှာရဲ့အဆက်မှာရဲ့အမှားသုံးမျိုး
Adalah biar wanjelau yoye, tak gaya dedi ayuma. Mabiar masih benar, hubah buat di badar esoye, sama. Biar dah biar deh, nabo apa dah ne, bama masih mui yoye, apa ma. Tak gaya dedi, tadra dedi, osida dedi, amadomi. Kalau dah biar macam ni hobi no. Tapi kali ni apa? Hanya berita dega, kini perisa dalam bahan yang punya biar ni rasulah. Perisa dalam bahan pengajian ni pun simbah. Perisa dalam bahan pengajian ni seni kahaya. Perisa dalam bahan mah tengkara awiza. Tengkara, no, awiza, aduh kau bayi lagi mana, awiza ye, tengkara, hobi no, awiza ni tengkara, tiba macam ni, tiba bawa ma balale, wenye, naio, wenye naio kat depan ni pi dah no, dah sesuatu biar ke biri, wenye ni mana barai jauh barai depan ni pi dah. Ayo, wenya naya ma permadom piraga, peti dani wenya. Peti dani seibo, no? Peti dani seidha ma seidai bare, jauh bare. Peti dani seibo balau si dale, sagu, sagu reka takubo, takapian takubo pira, miayi me pira. Peti dani se sagu, peti dani se sagu ma nansura seidai ga balau pira dale, tauzena do. Yoga balau pira dale, yoga sesi. Peridana sega segura gatte, segura gatte. Naga dosa do yoga sesi. Tiada peridana itu korah. Tiada peridana di, percaya macam apa dah lalu. Pelau jaja apa dah go peridana di lo khodale. Percaya macam apa dah go peridana lo khodale. Arey peridana ga peridana apa ni? Pelau jaja apa ni dale. Pelau jaja apa ma peridana ya pisang dale. Percaya ma apa le? Permadom biawa ho. Percaya ma apa le? Sazom biawa, no? Acheh no dijam diu sazom. Peridana di, no? Peridana ni sudah segenap di mian malu biala ye. Asasa siddhatiya. Paridhan di isra asasa siddhatiya. No? Paridhan di isra asasa siddhatiya. Padune asasa siddhatiya. Dibha suddhi ne asasa siddhatiya. Sarao. Dibha ka wale suddhi. Suddhi isra ka Miyamaludaya biyamasuno yuhile yora. ยี่เลี้ยวจ้าตัวเดียวนะที่แบบว่าจะคุณร้องกงซ่งตัวนะที่แบบพิสูจน์บอกว่ากงซ่งตัวนะสุดที่สุดนะแล้วตัวไม่ยาวแค่สุดที่ช่องนี้เลยสุดที่ได้ช่องนี้กูเลยช่องนี้ได้กูเลยพิจารณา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 สุดที่ลูกขอละมาขอไปเจ้ามาสุดที่ลูกขอ สุดที่สุดสุดละไปเช่นจะมาสุดที่สุดลูกคนจะบอกว่าจะคุณลงกองส่งตัวเรามาสุดที่สุดลูกคนมาละเรากู้เช่นมาอยู่ในเบียดในนี้เบียดสุดที่ลมคอพามิลล์ร้องมาคงได้บุไม่ยากได้บุน้าซ้องยากตัววิอะไรเช่นจะเรามาบาลเลยสุดที่แต่จำมุลสุดที่ลมย้อยบ้ามิชิโร่สุดที่สุดที่มองได้บุสุดที่สุดที่มองได้บุ สุดที่เราเปล่าเลยด้านนี้ได้ไหมเนี่ยบ้ามันไม่ใช่หรอบ้ามันไม่ใช่หรอบ้ามันไม่ใช่เราเวลาเราบ้าเปล่าเลยอยู่ในชั่วตาบีนั่นในชั่วตาบ้ามันไม่ใช่หรอเนาะอยู่เลยอ๋อจะตัวเรศกงส่งตัวเรศที่บัวยันน้องส่งเศษอะไรสุดที่เศษเนาะตัวกงส่งตัวบีเด้อสกาลียันเนาะตัวกงส่งตัวบีเด้อจะตัวบีจะตัวบีบ้ามันไม่ใช่หรอบูพอตัวกบ้าเปล่าเลยโมเดลบูเด้อ
main kau sahun arah mana ni, tapi main main yang ane sah ni dia ni, di luar arah. Tago beri dani luar. Tago beri dani draga, di mana sah sah si ni dia. Main kau sahun arah mana, tapi main main lomba jadu arah mabu, main nama ngasih dia, main nama ngasih dia, ngasih dia main yang ane sah ni, main yang ane sah. Menang anak sah ni rezro, sah rezraga tua, pada dah rezrale sah dah, sah rezrale sah dah. Agua sah dah la, pada dah la meye, pada dah, sah dah mau puno, pada dah. Belum ni na pada dale, tu ni si na, naku tua biro, pemian biasa dulu pada dah, mana? Sah dah ramu, sah rezraga umama. Sebaro, tamie, tiba-ga, ala mikama, tiba-ga mikama, hubari berdija. Hari dija o, kenekhe ma, balu dale, teratuh bilang. Teratuh bilang hubari bermasakula sah, sah doaran, no? Teratuh bilang deh deh, tiba-ga, kari hubar golonan gugu dualu yare, luri golonan gugu dualu yare, di lo, ala kama mikana, mana, mana bime, teratuh lai deh deh, egune jamie pih doaran, dija ma pih do. Ara balu dale, seda. Agar di maga ada dosa damu. Di lo seda soye, pada di le. Seda soye, tadra di ti. Di bawah aga, di bawah kena di bawah ada ratu bela ada di bawah ada seda doare. Di bawah galu, di bawah yang doare, ara tadra di ti. Jadi amu doa ni di naya thaye. Hubar di bawah masaim. Di bawah galu le di bawah dalu mian, di bawah galu le di bawah dalu mian. Ara soye, osida di ti. Mabula. Agu aga, terat hodro sedwar alam mabu, tiga aji piani alam mabu, padah, padah. Kalau padah tu le, acau jo padah, no, acau jo padah. Ara acau jo padah ni niama, hobi. Kini niama aji mesoi no, hari suri sei ni hari beri dani sei, nikah ni le tu eh, mepia mepia doa ni doa le, mina mangasi de, jam doa bu, ngabian jauh lah. Jilu biar aku, no? Ada jamu lo. Tu nama tu yang lari de. Anak dera jaga lah mesi sesat wajengah demiu. Tapi me kene orang berita de jua maga. Hari suri seine suri sedi hari berita ni sebiang. Pama dulu mau biar aku. Pama lu mau biar aku. Teni apa biar ye? Rupiah tak? Pola. Pola, no? Eh, teni apa biar mesu lu cie? Di bawah wujudnya, bukan? Wujudnya. Hari wujudnya piao, bapa lu mau bida aku. Suri sedi wujudnya piao tu bapa lu mau bida aku, no? Suri sedi wujudnya piao tu bapa lu mau bida aku. Bapa lu mau bida deh tu. Suri sejauh wujudnya piao muku. Tapi me suri sejauh tuaran ni ama beri dani sejauh piao mulu. Tu di beri dani sejauh piao ni apa bida tu borosi. Mana kah piore? No? No, teman dah deh lau, perempat teman dah kah ni apa bila deh tu boh. Hari itu bawa ni nadudi, ajaun Yusuf dan Musa deh. Tapi me suri sedi, peridan ini sebanyak lobi dala, lomu bebu. Hari lo soye, peridan ini sebanyak lobi dala, bluga lobi dala. Tengkara gal lobi dala. Tengkara di dunia masih deh, no? Dunia masih deh. Dila tengkara apa sih aja suri mahu dibu. Tengkara apa sih aja suri mahu dibu. Dila tengkara di bulu le, tengkara zrakkan, tengkara zrakkan, no? Tengkar adra kan, hobi no? Hari kan pi ni cima, suri saya mencari. Ada kan ngap pi deh, pi biru pi deh, pi biru bacaan eh, tadi je, tadi je. Hari tadi je ni kajaroh. Hari kan ngaco, tiba ko aku lay biru, jual lay biru lah. Di kan ngap mabia pi ni, tiba ko aku lay dua rala. Di tadi kan tiba ko aku lay dua rala. Di bawah gua lay dua hari soalnya balik mana? Pada di le? Tada dah di di, mula. Di bawah gua kah tu muda di di bawah gua lay dua hari soalnya tada dah di di, no? Agu aduk kah kau ni? Ngaca ngah adik kah kah ngah ngaku kudi lay biro sosok peni de. Pada di le? Dengan jarak adik kah ngaku lay sosok peni dah, hula? Lay sosok ni de soalnya? Tadah dah di, mau bula tadah dah di.
Agudo kanga ngago labido amira nisanire kansuma doya mulai luya. Pariri le? Tadra didi. Dikana jara adika tengkara dure kani dima lajo bela dima didi lai lagala? Malai lagu. Malai lagu no? Pema biya le? Pide ni apiya. Biya bila baja le? Tadi jaya. Hari tadi kago ho na jo bela? Mabibu. Ho ho lai doa dala? Malai bu. Malai bu ne balu dale? Hari tadi kani bila jodoh kuku tu pandi lai. Kaya tadi kani ajo piya pandi lai. Pandi lai kado kanga lemu si le? Namade Tainta Adama Kodiniyaka Namade Uba Biza Kodiniyaka Namade Abra Bariya Kurniaga, nabali, hodika. Kali musik. Tidak ada mau kurniaga, apa bisa kurniaga? Apa rabriya kurniaga, hodika, kali musik. Jadi tengkara, no? Tengkara mereka. Hari kali musik lemah. Tiga lima go bane tama Malaysia ini so konidan tama so konidan raga so ga so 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 konaj t n t o l g a c h k o n konaj tu so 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 ras se hari segeri siranali dan birupsyat se siranali dan birupsyat tu jamu se siranali ada kapi konaj birupsyat Hari kau ni jenama, pada masa nabade soli cahdan luci ye, di dalam mah urin iya ka. Kau ni jenama soli agau ye, umpama bisa urin iya ka. Nabade zo agau ye, di dalam mah urin iya ka. Kau ni kumya zo agau ye, umpama bisa urin iya ka. Alah agau ngah zo ngah je agau ye, abra abriya. Uriniaga. Tidak ada uriniaga. Uba bisa uriniaga. Abra abriya uriniaga. Ahadi ganjaraga ro. Ajo mesi useless pe. Pama duga. Ajo mesi ro. Arago abra abri ahadi ganuko. Abi no. Aida. Begani tidak ada marung. Begani uba bisa ro. Begani abra abriya ro zra. Ko zocare cenonga. Sirena pide cenonga. Bezo adan dale, bezo agau dale, bezo gatat dan dale, dahgu jibir sompiar. Aragale belum mampu sompiar nama Google le mudi. Piyajan abu guru lo, terbaik segudih nene abu guru mati, jangan abu guru mati nene. Aira mati nene no, khamaji abe, permezor terdahye di dalam. Kuna kumya zor terdahye ubah bisa, ale zor terdahye abra abriya di rumah, ajami abe membeli yar. Aira. Di dalam aburinia kasoye, memang cukup mule. Dari pialai dama, dari pialai dama. Di dalam aburinia kasoye, bebuah ma cukup mule. Yaku Yusuf bang buah ma cukup mule. Uba bisa aburinia kasoye, dunia buah ye, perintah di. Jauh biri. Apa nama urinia urinia kasoye? Tadi amasa, ni banti. Hadi kasoye, jauh mubir. Ha? Hello. Di dalam nama urinia kah? Di kani. Aku dikani pagano. Di dalam mahu ini akan pikir doh. Di bawah maju bima. Hohori alamnya suriya di bawah maju bima.
ဥပပိဇဝရိနိယကံဖြစ်ခဲ့သောဒီမှာအကျိုးပေးမယ်ဒီပရိသန်နေအကျိုးပေးမယ်အပရပရိယဝရိနိယကံဖြစ်ခဲ့သောနောက်ဘဝနောက်ဘဝတွေအကျိုးပေးမယ်ဟောဒီကံနေအကျိုးမပေးဘူးဒါကောကံပြုစဉ်တုန်းကပရမဇောအာကောင်းရင်ဒီဘဝအကျိုးပေးမယ်ဒီဘဝမှာအကျိုးပေးဖို့ကုသိုလ်ကံဖြစ်ဖြစ်ကံစရာကကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်နော်ကုသိုလ်တမျိုးတည်းတဲ့ကံလို့ပြောတာမဟုတ်ဘူးနော်ကုသိုလ
တယ်ဒါပေမဲ့အကုသိုလ်ကံကလည်းသူ့ရဲ့ပူအာကောင်းသွားရင်ဘလို့ကအကျိုးပေးမလဲအကုသိုလ်ကံအကျိုးပေးသွားမယ်ကုသိုလ်ကံအကျိုးပေးလို့မရတော့ဘာဖြစ်လို့တော့သူ့ရဲ့အာကောင်းတဲ့ကံကအနိုင်ယူသွားတာဟုတ်လားအဲ့တော့ဒီဘဝမှာဒေဒရမဝိရိယကံသိဒီဘဝမှာအကျိုးပေးမယ်ကိုပြုတာတာကကုသိုလ်ကံဒေဒရမဝိရိယဖြစ်နေတယ်ဒေဒရမဝိရိယကုသိုလ်ကံလည်းရှိသလိုဒေဒရမဝိရိယအကုသိုလ်ကံကလည်းရှိနေပြန်ပြီကဲကံတစ်ခုအပြန်ဖြစ်နေအဲ့ဒီအပြန်တစ်ခုဖြစ်တော့အဲ့ဒီကံတစ်ခုမှာဘယ်လိုကအကျိုးပေးမလဲကုသိုလ်ကံအကောင်းရင်ကုသိုလ်ကံအကျိုးပေးမယ်အကုသိုလ်ကံအကောင်းရင်အကုသိုလ်ကံအကျိုးပေးမယ်ဒါပေမဲ့ဒီဘဝမှာကတော့ဘဝကသူကတစ်ချိန်တည်းမဟုတ်ဘူးလေအသက်50ဆို50 60ဆို60 80ဆို80အကျိုးပေးရမယ့်အချိန်တွေကအများကြီးဆိုတော့ဒီနေ့ကုသိုလ်ဒေဓဓမ္မအကျိုးပေးမယ်နောက်နေ့အကုသိုလ်ဒေဓဓမ္မအကျိုးပေးမယ်သူကအလှည့်ပေးလို့ရတယ်ရတဲ့အတွက်ကုသိုလ်ကံလည်းအကျိုးပေးနိုင်တယ်အကုသိုလ်ကံလည်းအကျိုးပေးမယ်ဆိုရင်ပေးနိုင်သူကပျောက်မသွားဘူးဥပမာဒီနေ့ကုသိုလ်လည်းပြုတယ်အကုသိုလ်လည်းပြုတယ်နှစ်ခုလုံးကလည်းဒေဓဓမ္မဖြစ်နေတယ်ဟာကုသိုလ်ကအားကောင်းရင်ဒီနေ့အကျိုးပေးမယ်ဟောနောက်နေ့ကျတော့မှအကုသိုလ်ကအကျိုးပေးမယ်ဒီလိုသူကအလှည့်လေးနဲ့သွားလို့ရတာပေါ့နော်ဒီတော့အလှည့်လေးနဲ့သွားလို့ရရင်အကျိုးပေးသွားမယ်အကယ်၍အကြောင်းမျိုးမျိုးကြောင့်အကြောင်းမျိုးမျိုးဆိုတာကဆွေးကြပါစို့ကုသိုလ်ကံဆိုကိစ္စမရှိပေမဲ့အကုသိုလ်ကံများဖြစ်ခဲ့တော့အဲ့ဒီအကုသိုလ်ကံကိုနိုင်လောက်တဲ့မဲ့တို့ဖိုးတို့အဲ့ဒီအကောင်းတဲ့ကံတွေကိုယ့်ရဲ့တဏ္ဍာမှာဖြစ်သွားမယ်ဆိုရင်အဲ့ဒီအကုသိုလ်ကံအကျိုးမပေးတော့အဲ့ဒါလို့ဆိုရင်ဒီဘဝအကျိုးပေးမဲ့ကံတွေဒီဘဝမှာအကျိုးပေးရင်ပေးမပေးရင်အဟောတိကံမဟုတ်လားဒေဒဓမ္မဝိရိယကံကသူ့ကိုသတ်မှတ်ထားတာကဘာလဲဒီဘဝမှာအကျိုးပေးမယ်ဒါပေမဲ့သူရဲ့အာကောင်းတဲ့ကံကပေါ်လာလို့ဒီဘဝမှာအကျိုးပေးခွင့်မရဘူးဆိုရင်သူဒီဒီဘဝမှာအကျိုးလုံးဝမပေးနိုင်တော့မပေးနိုင်ရင်သူဒီဘာဖြစ်မလဲနောက်ဘဝကျမှအကျိုးပေးမလားနောက်ဘဝကျမှအကျိုးဆက်လို့မရဘူးနော်သူဘဝနဲ့သူသတ်မှတ်တာအဲ့တော့နောက်ဘဝကျတော့အကျိုးမပေးတော့ဘူးဒီဘဝသိသွားတဲ့နေနဲ့ပြန်နဲ့သူ့လုံငန်းပြီးသွားပြီသူ့နယ်ကုံသွားပြီသူ့အပိုင်းစားပေးထားတဲ့နေကဒီဘဝအပိုင်းစားဒီဘဝကောင်းဆုံးသွားတဲ့နေနဲ့ပြန်နဲ့သူ့အပိုင်းမရှိတော့မရှိတော့ရင်နောက်ဘဝအထိလည်းအကျိုးပေးလို့မရတော့ဒီလိုဆိုဘာလို့မလဲအကျိုးမပေးတော့အကျိုးမပေးရင်ဘာကံလဲဟောဒီကံဒီတော့ဒေဒဓမ္မဝိရိယကံနဲ့အကျိုးပေးရင်ဒေဒဓမ္မဝိရိယကံအကျိုးမပေးတော့ဘူးဆိုရင်ဟောဒီကံဘယ်တော့အကျိုးပေးမလဲဒီဘွားဒီဘွားမှာအကျိုးပေးရင်အကျိုးပေးမယ်မပေးရင်ဟောဒီကံနော်ဥပပိစ္ဆဝိရိယကံနဲ့နောက်ဘွားအကျိုးပေးမယ်နောက်ဘွားအကျိုးပေးတော့ဘာအနေနဲ့အကျိုးပေးမလဲပဋိသင်္ဍေအနေနဲ့အကျိုးပေးမယ်ပဋိသင်္ဍေသည်တဘွားမှာဘယ်နှခါဖြစ်တယ်ဟမ်ပရိသန်နေတဲ့ဒီဘဝမှာဘယ်နှခါဖြစ်တယ်လဲဘယ်နှကြိမ်ဖြစ်တယ်လဲဒီကြိမ်နဲ့ဖြစ်တာမဟုတ်လားဒီပရမအောင်ဖြစ်တဲ့စိတ်သည်ပရိသန်တည်အဲ့ဒါပရိသန်တည်ဘုံဘတ်ထီပင်နောက်တကဘဝင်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 နောက်တကဇောစသည်ပြန်ပေါ့နော်အဲ့လိုဖြစ်သွားတော့စိတ်တွေအများကြီးဖြစ်သွားတယ်။ပရိသန်တွေစိတ်ကဘယ်စိတ်ကိုပြောတာလဲ။ပရမအောင်ဖြစ်တဲ့စိတ်။ဒါကဘာလဲ။ပိုတိ။ဒါကပရိသန်တွေဒါကပိုတိ။ပိုတိကပရိသန်တွေနဲ့ကပ်နေတဲ့ဘဝင်စိတ်ကနေပြီးတော့ဘယ်ထိသွားလဲ။သုတိစိတ်ထိ။အဲ့ဒါဘာလဲ။ပဝတိလို့ခေါ်တယ်။ပဝတိ။မြန်မာလူပြန်တော့ဆက်ဆက်ပြီးဖြစ်နေတာတဲ့။ဒီတော့ဘဝတစ်ခုမှာပရမသုံးဖြစ်တာကပဋိသန္ဓိဒုတိယဖြစ်တာကပိုတိတတိယဖြစ်တာကသုတိပဋိသန္ဓိပိုတိသုတိပရမသုံးဖြစ်တာပဋိသန္ဓိဘဝတစ်ခုဆက်ပေးတာပဋိသန္ဓိနောက်ဆုံးဘဝကောင်းဆုံးသွားတာသုတိအလဲကောင်းမှာဖြစ်ဆက်ဆက်ဖြစ်နေတာကပါဝတိပဋိသန္ဓိပါဝတိသုတိပဋိသန္ဓိပါဝတိသုတိဒီတော့ပဋိသန္ဓိစိတ်ဆိုတာဖြစ်တာ ਨੇ ပဋိသန္ဓိစကတိဥပ္ပတိပင်ပြီးသွားပြီနောက်ထပ်ပရိသန်တွေမလာတော့ဘူး။နောက်ဖြစ်တာတွေရပါလေ။ဘောဓိ။အဲ့ဒါကြောင့်မို့လို့နော်ပရိသန်တွေဆိုတာ
kone yale majabu, shi yale majabu, talale majabu. Ari peridani ma, seile bare, yole bare, seile bare, seridele bare. Sega sagubara matba, yoga sesheba, nanga seridega, tongzene toma. Ara peridani, wenya na yo, wenya na yo, no? Wenya na yo, nanga seride. Nasrani ama seride lujuba. Ara sei, daga peridani ga sei, sei seride yo, sei seride yo. Pratama de ye dwe sei seride yo di ma phit de, ari phit da ko peridani lo kho de. Di lo, ari phit la kare ko ga, no? Ari phit la kare ko ga, no? Piao ma so lo chin yin di de ma, sei phit twa bi phit de dwe, sei sra. Sei ne, seride ne. Yone dua pilihan kereka, ada ke awal awal. Tetapi malu, ludi awal di, tadua dua di, beche ma, mungkin mana ma beche ma, ada awal dalam ini. Abi ni malu ya, biawa mesuhi. Permasalahan peridani si, kelala ini, tiada yang peridani ni lara. Konya jama dala jama nala jama mahu. Sadalu ya raro belau jama, sadalu ya dalam madu ibu poli, no. Abi ni malu ya, biawa mesuhi. Permasalahan si dia, ada awal awal di, ada awal awal di. Tetapi malu, agaknya ni, pasti mesuhi ini. Tala jama, nala jama, dia jama, ne jama, mabu. Permadu, apa sih bidadara ni lebay ni? Di sini mah apa sih lebay? Panari pada kah? Tanai ro, dia ro, ne ro, masamu. Peridani sih apa sih biji? Apa sih mesuanya? Tapi panari pada kah? Thay dah. Tapi lor, di sini mah ada wni. Habi no? Pilih yang ada, tali yang ada, sekarang jauh lah. Di mana kita jauh lah? Apa pilih yang ada, tali yang ada, ni? Macam jauh puno, yang mana kita jauh le? Cukup sah. Apa pilih yang ada, tali yang ada, cukup jauh pun, betul dah lah. Permasalahan ini peridan ini siapa? Terus biar agak peridan ini siapa ini? Permasalahan kalau hodi. Konya jah, kalau lahir di Abu Dhan, kalau lahir di konya jah re, amiaga konya jah re, kalau lahir di Abu Dhan, Abu Dhan Zaidi Pedi, Adarika konya jah re, Khemang Abiaga konya jah re, Ari Lu Dua Sengah Sengah Dua Ragu, Adega konya jama buine poli, no, ayo, terus Yusa soye, kalau lahir di konya pide dua de, uba mahar no, koga pagi dia oga, peridan ini pide bela bi. Pela da peridani ni doa bi. Peridani ni biro konaya matangi, konaya dua ma. Tuka kelana iya konaya jare biaraku. Di konaya matangi tu di doa resubar orang. Tu di doa biro hari mungkin yang mana ma. Piang biro wenzam esoye. Di peridani ka pela dale, ko pela dia peridani, ko piang wenzar ole. Di ni apa yang doa re dua de. Apa hilang ah? Ada bama bima. Piada jauh dah boleh no. Piada jauh dah. Macam mana aku, lama macam mana? Pelu ni nama macam mana? Tapi jom lo, tercoba biar ni. Peridani kan nebi nebi, telasih nebi. Hari cerita ramah, holua ini mabida. Meno ini ngalaji, ngani ngalani jenlo. Hadir ada apa? Hala, meno ini ngalani jenlo sero. Tulah ni jene, ini mabida jaga bayar do. Di cerita dia, jauh nebi lah, mayau debu lah, tau biasa. Tahu biasa ya mau. Agaknya di mana jauh ni visoye, tu ini berane, ini berapokone, jauh ni berapokone matu. Hola, tadi apa yang wenzare, apa yang wenzare sekarang, di sini biasa ni mula. Tapi lo wenzare biasa tu, tu ini beri hobi, ini beri orang mana, tu ini membeging kerja dia peridani pilih visoye. Tiada kuni kuni dua cipo, no, dua jilo peridani pilih viso. Ari najama ini beri soye. Peridani ni rebo godi, ini membeli rebo go mahu bu. Tu ini membeli ramah dia lewe, sahre soina hold. Mula, tu ini membeli ramah peridani sahre soina hold. Tu ini membeli cuma dia peridani kap cebi nevi mahu bu. Ara jamu no hold ya mahu bu seraga, taka kau nak kutua jumaya, yang jualu mula. Agunah api kaleng atau lenga, perma tu. Malah musim baby bi, peridani pih bidah bi, konya, hari konya macam ni, makua di dua re, tak kuku ni di dua bi, di mungkin mana macam biar,
ဝင်စားတယ်ဒီပရိသန်တွေဒီသူပရိသန်တွေပါဆိုရင်သူမရောက်ခင်ကတည်းကဒီကပရိသန်တွေကဖြစ်ပြီးနေပြီဖြစ်ပြီးနေတဲ့အတွက်အဖေလဲသာငါလဲအဖေလဲငါသားလဲငါမဖြစ်နိုင်အဲ့ဒါကိုမြန်မာနိုင်ငံမှာတချို့ပြောနေကြပါတယ်တဲ့နော်အဖေလဲငါသားလဲငါမဟုတ်ဘူးမဖြစ်နိုင်ကြတာဖြင့်နောက်တစ်ခုပါလဲဥပပိစ္စအခုပြောတာဥပပိစ္စဥပပိစ္စကဗမာကျိုးပင်းပါလေဒီနေရာမှာကျိုးပင်းပါဒီနေရာမှာကျိုးပင်းပါဆိုတော့ तू ကကျိုးပင်းပါကတစ်သက်လုံးမှာပရိသတ်တွေကတစ်ခါပဲဖြစ်မှာနှစ်ခါမဖြစ်ဘူးအဲ့တော့ तू ကျိုးပင်းလိုက်လို့ဒီနေရာမှာရောက်သွားရင်ဟုတ်ပြီ okay ဒါသူ့လောကသူ့လောကပြီးသွားပြီဒီတော့ဥပပိစ္စနေရာမှာလဲကုသိုလ်ရှိတယ်အကုသိုလ်ရှိတယ်နော်ဥပပိစ္စကံတွေကလည်းကိုလုံးထားတာကကုသိုလ်တွေလည်းရှိတယ်အကုသိုလ်တွေလည်းရှိတယ်အဲ့တော့ဒီပရိသန်တွေကကုသိုလ်ကအကျိုးဖြစ်တဲ့ပရိသန်တွေလားအကုသိုလ်ကအကျိုးဖြစ်တဲ့ပရိသန်တွေလားဒါစစ်စစ်အကယ်၍ဒီပရိသန်တွေကိုကုသိုလ်ရဲ့ဥပပိစ္စကအကျိုးဖြစ်တဲ့ဆိုရင်အကုသိုလ်ကံတွေဘာဖြစ်မလဲအဟောတိမဟုတ်လားအကုသိုလ်ကံအဟောတိကံဖြစ်သွား तू အကျိုးဖြစ်ကမရလိုက်ဘူးလေတပြိုင်နေကြတာကုသိုလ်ကံနဲ့အကုသိုလ်ကံကခုပြိုင်နေတာနှစ်ခုပြိုင်နေကိုလှုပ်ထားတာလဲနှမျိုးလှုပ်ထားတာနှမျိုးလှုပ်လှုပ်ထားတော့ကုသိုလ်ကံကဒီဘက်ဘွားမှာကျိုးပိတ်လိုက်ပြီဆိုအကုသိုလ်ကံအလကားဖြစ်သွားပြီအဲ့တော့ဘာဖြစ်မလဲဟောတိကတကယ်လို့အကုသိုလ်ကံကဒီဘက်ပရိသန်တွေကျိုးပိတ်လိုက်ရင်ကုသိုလ်ကံကအလကားဖြစ်သွားပြီဘာဖြစ်မလဲဟောတိကဒါကြောင့်မလို့ကံစရာကသူ့ကျိုးပိတ်ရမယ်တတားကွယ်အစပိုင်းရဖြစ်သွားပြီအစပိုင်းရဆေးတွေအစပိုင်းရဖြစ်သွားရင်သုံးမရဘူးကံလည်းအစပိုင်းရဖြစ်သွားရင်သုံးမရတော့အဲ့တော့သူ့ကိုအစပိုင်းရဖြစ်အောင်စရာကဘာလုပ်မလဲအကုသိုလ်ကံအစမယဖြစ်ခြင်းဖြစ်ပါစေကုသိုလ်ကံတော့အစမယဖြစ်စေမယ်မဟုတ်ဘူးလားအဲ့တော့အကုသိုလ်ကံကိုတော့ကုသိုလ်ကံနဲ့အာကောင်ကုသိုလ်ကံနဲ့အာကောင်အောင်လုပ်လို့အကုသိုလ်ကံကိုကာကွယ်ပေးတာအကုသိုလ်ကံအကျိုးမပေးစေနဲ့အဲ့ဒါဆိုရင်အကုသိုလ်ကံသည်အစမယဖြစ်သွားအဟောတိကံဖြစ်သွားဒါပေမဲ့အပရာပရိယဝေရဏိယကံကြတော့သူကအဟောတိကံခြင်းတွေဖြစ်တာကဒီကံတစ်မျိုးတည်းနော်ဒီဥပပိစ္စဝိရိယကတမျိုးတည်းပဲ။ဘာဖြစ်လို့တော့ပရိသန်တွေကတမျိုးတည်းပဲပရိသန်တွေနေမှာကို။သူကတော့ကုသိုလ်ပရိသန်နေနေရင်အကုသိုလ်ကဟောတိကံအကုသိုလ်နဲ့ပရိသန်နေနေရင်ကုသိုလ်ဟောတိကံ။ဒေတာဓမ္မဝိရိယကံကကိုယ်ဘဝတဏ္ဍာတစ်ခုလုံးမှာကုသိုလ်ကံလည်းလာမယ်အကုသိုလ်ကံလည်းလာမယ်။နှစ်ခုလုံးအတွက်နေရာကရှိထားတဲ့အတွက်အချိန်ကရှိထားတဲ့အတွက်သူကြတော့အစ်စပန်ရလို့ပြောလို့မရဘူး။အပရပရိယဝိရိယကံကတတိယဘဝကနေနိဗ္ဗာန်ထိကျိုးပိမယ်။သူ့ကိုလည်းဟောတိကံလို့ပြောလို့မရဘူး။ဘယ်ချိန်ကျမှအပရာပရိယဝရဏိယကဘယ်ချိန်ကျမှဟောတိကံဖြစ်တော့နိဗ္ဗာန်ရမှာဟောတိကံဖြစ်တယ်နိဗ္ဗာန်မရမချင်းဟောတိကံဖြစ်ပါလိမ့်မယ်လို့ဘယ်လို့မှကြိုတင်ပြောလို့မရဘူးနိဗ္ဗာန်ရသွားပြီဆိုရင်တော့မလာတော့ဘူးဒါဆိုရင်ဟောတိကံဖြစ်သွားပြီဒါကြောင့်ဒေတာဓမ္မဝရဏိယကံဒီဘဝမှာဟောတိကံမဖြစ်နိုင်ဘူးဥပပိစ္စဝရဏိယကံဒီတစ်ခုကြိုးပင်းရင်တစ်ခုဟောတိကံဖြစ်တယ်အပရာပရိယဝရဏိယကံဒီနိဗ္ဗာန်ရမှာဟောတိကံဖြစ်တယ်နိဗ္ဗာန်မရမချင်းသူသည်ရှိနေသေးတယ်မြတ်စွာဘုရားတော်မှပရိသတ်နေနေမဲ့ကံနေတာအကျုံးမပြီးတော့တာပဲပိုးဒီကံနေတော့ကျိုးပင်းနေသေးတာမလားဝန်တော်လာတာတို့ခေါင်းခိုက်တာတို့ဒါဘုန်းကြီးတို့အပရာပရိယဝရဏိယကံဒီကျိုးပင်းနေတာပေါ့ကောင်းပြီနော်ဒါဖြစ်ရင်ကံလေးမျိုးရဲ့သဘောသိသွားပြီအဲ့လိုသိသွားတဲ့အခါကျတော့ကဲပရိသန်တွေကြိုးပင်းမဲ့ကံဒီကုဏလေးမျိုးတော့မှာပဲကံတော့နံပါတ်2ဥပပိစ္စဝရဏိယကံဟုတ်ပြီနော်အရိကံကကြိုးပေးတဲ့အခါကျတော့အရိကံကကြိုးပေးတဲ့အခါကျတော့အရိကံကလည်းပဲတဲ့နော်အရိကံကလည်းပဲစောစောတုန်းကကြိုးတင်ဖြစ်နေတာကအာစိဏကံသောသောရကကြိုတင်ဖြစ်နေတဲ့အာစိဏကံအခုတေကန်ဤကာလကြမှာဖြစ်တာကအာသနကံအာသနကံဒီတော့ဒီကံကိုလည်းသင်္ခါရလို့ခေါ်နိုင်တယ်ဒီကံကိုလည်းသင်္ခါရလို့ခေါ်တယ်အာစိဏကံကိုလည်းသင်္ခါရလို့ခေါ်နိုင်တယ်အာသနကံကိုလည်းသင်္ခါရလို့ခေါ်နိုင်တယ်ဒီသင်္ခါရနဲ့ဒီသင်္ခါရဘယ်လိုကကြိုးပင်းမလဲဒီပရိသတ်တွေဒီမှာလည်းပဲဥပပိစ္စပဲထားပါတော့ဥပပိစ္စသူကလည်းဥပပိစ္စဒီကံကလည်းဥပပိစ္စပဲထားပါတော့ဒီဥပပိစ္စကအစိဏကံဒီဥပပိစ္စကအာသနကံအစိဏကံဆိုတာဘာလဲအမြဲတမ်းဖြစ်နေအာသနကံဆိုတာက
သေကံလေးကြမှာကပ်ပြီးတော့ဖြစ်တယ်မတူဘူးနော်အာဇနကံကအမြဲတမ်းဖြစ်တာအာတန်ကံကသေကံလေးကြမှာကပ်ဖြစ်တယ်သေကံလေးကြမှာကပ်ဖြစ်တယ်အာတန်နာအနီးအမြဲတမ်းဖြစ်တာကအာစိဏကံဒေကံကြီးကမှကပ်ဖြစ်တာကအတဏကံဆိုတော့ဘယ်သူကအကျိုးပေးမလဲဘယ်သူကအကျိုးပေးမလဲဆိုရင်နော်တကယ်အကျိုးပေးမှာကအတဏကံကအကျိုးပေးမှာမဟုတ်လားအတဏကံကအကျိုးပေးမှာဆိုတော့သူ့ကိုအာဇိနကံကိုဥပပိစာလို့ပြောဖို့တော့နည်းနည်းခက်တာပေါ့နော်နည်းနည်းခက်တာပေါ့ဒါပေမဲ့ဘာဖြစ်လို့သူ့ကိုဥပပိစာလို့ပြောတယ်လဲဆိုတော့ကံကသူကကံရဲ့သဘာဝကဆိုကြပါစို့အာဇိနကံမှာကိုရှိတယ်အာကိုရှိတယ်အာတနကံမှာလည်းကိုရှိတယ်အာကိုရှိဒီလိုလာတာပေါ့နော်ကုသိုလ်ရှိတယ်အကုသိုလ်ရှိတယ်အဲ့တော့အာဇိနကံမှာကုသိုလ်များထားတဲ့ပုဂ္ဂိုလ်တယောက်သည်နော်အာဇိနကံမှာကုသိုလ်များထားတဲ့ပုဂ္ဂိုလ်တယောက်သည်အာတနကံမှာလည်းကုသိုလ်ဖြစ်တတ်ပါတယ်ဖြစ်တတ်တယ်ပြောတာနော်ကျင့်သိဖြစ်မလို့ပြောတာမဟုတ်ဘူးအာဇိနကံမှာကုသိုလ်များထားတဲ့ပုဂ္ဂိုလ်တယောက်သည်အာတနကံမှာလည်းကုသိုလ်ဖြစ်တတ်ပါတယ်အဲ့ဒီလိုဆိုတော့အာဇိနကံကလည်းကုသိုလ်အာတနကံကလည်းကုသိုလ်အဲ့ဒီကုသိုလ်တွေကလည်းဥပပိသဝရဏိယကဖြစ်တဲ့အတွက်ဒီပရိသတ်နေအကျိုးပေးမယ်။ကောင်းတဲ့ပုံရောက်။အာဇိနကံကလည်းအကုသိုလ်အာတနကံကလည်းအကုသိုလ်နှစ်ခုလုံးကလည်းဥပပိသဖြစ်နေတဲ့အတွက်ပရိသတ်နေအကျိုးပေးမယ်။နော်ပရိသတ်နေအကျိုးပေးမယ်။ဒီတော့အာဇိနကံမှာတော့ကုသိုလ်အကုသိုလ်နှစ်မျိုးလုံးဖြစ်ပေမဲ့အာတနကံမှာကုသိုလ်အကုသိုလ်နှစ်မျိုးလုံးဖြစ်နိုင်။သူတို့ကနောက်ဆုံးပန်းဝင်တာဆိုတော့ကုသိုလ်တော်လည်းကောင်းအကုသိုလ်ဆိုတော့ကောင်တစ်ခုခုပဲဝင်နှစ်မျိုးလုံးပတ်မဝင်နိုင်ရှင်းတော့ကလေပြိုင်ပွဲတော့လက်ပြိုင်ပွဲတော့လို့သလိုပေါ့နော်လေတော်တဲ့တို့ကြဒီဘက်လေကတက်သွားလဲတို့ကြဟိုဘက်လေကတက်သွားလဲဒီဘက်လေတက်သွားလဲဟိုဘက်လေတက်သွားလဲဒီဘက်လေကရှင်းရောက်လဲဟိုဘက်လေကရှင်းရောက်လဲနောက်ဆုံးပတ်ဝင်တော့တစ်စင်းမဝင်နှစ်စင်းမဝင်အဲ့ဒီလိုပဲအာဇိနကံမှာကုသိုလ်ဖြစ်လဲအကုသိုလ်ဖြစ်လဲကုသိုလ်ဖြစ်လဲအကုသိုလ်ဖြစ်လဲဒါပေမဲ့အာတနကံကြတော့နှစ်မျိုးလုံးဖြစ်လားတစ်မျိုးပဲဖြစ်ဒီမှာရွေးချက်ပိုင်းကတစ်မျိုးပဲရှိတယ်နှစ်မျိုးလုံးမဖြစ်နိုင်ဒီနေရာမှာနှစ်မျိုးဖြစ်ရင်တတ္တဝါကနှစ်ဦးဖြစ်သွားမှာပေါ့ဟုတ်လားတတ္တဝါကိုတရားထဲကနေနှစ်ဦးဖြစ်သွားမှာပေါ့ငရဲလည်းရောက်မယ်နှစ်ပြည်လည်းရောက်မယ်ဒီလိုပဲဖြစ်မလဲနော်ဒီနေရာမှာတချို့အမွာမွေးတယ်မဟုတ်လားအမွာတွေသူနဲ့မဆိုင်ဘူးနော်ဒီပုဂ္ဂိုလ်အမွာတွေသူနဲ့မဆိုင်ဘူးဟုတ်လားသူနဲ့မဆိုင်ဘူးအမှားကပုဂ္ဂိုလ်နှစ်ယောက်ရဲ့ကံတစ်ခုလားဆုံးဒီနေရာမှာကပုဂ္ဂိုလ်တယောက်တည်းရဲ့ကံအဲ့ဒါအာဇိနကံမှာကုသိုလ်တွေလည်းရှိတယ်အကုသိုလ်တွေလည်းရှိတယ်ကုသိုလ်တွေလည်းလုပ်တယ်အကုသိုလ်တွေလည်းလုပ်တယ်ဒါပေမဲ့အာတနကံကြတော့နှစ်မျိုးလုံးမဖြစ်နိုင်ဘူးတစ်မျိုးပဲဖြစ်မှာဒီတော့အာဇိနကံမှာနှစ်မျိုးဖြစ်ထားတယ်အပြိုင်နေတယ်ကုသိုလ်လေးရဲ့အကုသိုလ်လေးရဲ့နှစ်ယောက်ပြိုင်နေတယ်အာတနကံကြတော့တယောက်ပဲပန်းဝင်မယ်အဲ့ဒီတော့ဘယ်သူပန်းဝင်မလဲကုသိုလ်ပဲဝင်မလားအကုသိုလ်ပဲဝင်မလားဆိုတာကိုဒီနေရာမှာစဉ်းစားရမှာပေါ့နော်စဉ်းစားရမှာပေါ့ဆိုတော့လောက်ထားတဲ့အာစိဏကံအကုသိုလ်ကတော့သိဒါကဒါကတော့ဘာမှပြောစရာမလိုဘူးအကုသိုလ်ကံကတော့မကောင်းတဲ့ကံကုသိုလ်ကံကကောင်းတဲ့ကံကောင်းတဲ့ကံကဘယ်လိုတွေရှိတော့ဒါနရှိတယ်သီလရှိတယ်သမထရှိတယ်ဝိပဿနာရှိတယ်အဲ့ဒီကံတွေအားလုံးဒီဒီပရိသတ်နေအကျိုးပေးမှဖြစ်တဲ့အတွက်သင်္ခါရနာမည်ရတယ်။ပရိသတ်နေအကျိုးမပေးတော့ဘူးဆိုရင်သင်္ခါရနာမည်မရဘူး။ဆလုံးရင်းကတော့အကုသိုလ်ကံဒီပရိသတ်နေအကျိုးကျင်းနေဖြစ်မှဖြစ်ပေးမှဖြစ်တဲ့အတွက်သူဒီသင်္ခါရနာမည်ရတာမှန်တယ်။ကုသိုလ်ကံကြတော့တခါတခါပရိသတ်နေအကျိုးပေးတယ်။ဖရာယဟန္တာကြတော့ကုသိုလ်ပြုပေးမယ်ပရိသတ်နေအကျိုးမပေးဘူးနိဗ္ဗာန်ဖြစ်သွားတယ်။သူကြတော့နော်သင်္ခါရနာမည်မရတော့ဘူး။ဒီတော့ကိုယ်တော်ကံကြီးတူရင်ပရိသတ်နေကြိုးပေးမဲ့ကံသည်သင်္ခါရဖြစ်တယ်နိဗ္ဗာန်ပို့ပေးမဲ့ကံသည်သင်္ခါရမဖြစ်ဘူးနော်ဒီတော့အဝိဇ္ဇာဖြစ်เสียသင်္ခါရလို့ပြောပေမဲ့လို့လည်းပဲအဝိဇ္ဇာဖြစ်เสียသင်္ခါရလို့ပြောပေမဲ့လို့လည်းပဲကံဖြစ်တိုင်းသင်္ခါရ
မဖြစ်ပါဘူးကံဖြစ်တယ်သင်္ခါရမဖြစ်ဘူးဘယ်လိုကံမျိုးမှဖြစ်တယ်အဝိဇ္ဇာကိုချုပ်တဲ့ကံမှသင်္ခါရဖြစ်တယ်ဒီနေရာမှာအဝိဇ္ဇာမဟုတ်ဘဲနဲ့ဝိဇ္ဇာဉာဏ်ဖြစ်ခဲ့တော့ဒီနေရာမှာသင်္ခါရမဖြစ်ဘူးအဝိဇ္ဇာဖြစ်မှသင်္ခါရဖြစ်တယ်ဝိဇ္ဇာဉာဏ်ဖြစ်ခဲ့တော့သင်္ခါရမဖြစ်ဘူးသင်္ခါရမဖြစ်ရင်ဘာဖြစ်မလဲသင်္ခါရမဖြစ်ရင်ဘာဖြစ်မလဲဆိုတာတော့စာထဲမှာတည်းကမပါပေမဲ့အကံရွေးအဝိဇ္ဇာဖြစ်ရင်သင်္ခါရဖြစ်တဲ့အဝိဇ္ဇာဒီပါတိစ္ဆာလဲပါတိစ္ဆာလဲအဝိဇ္ဇာပါတိစ္ဆာလဲအဝိဇ္ဇာသမုဒိယတိစ္ဆာဆိုရင်သင်္ခါရလည်းပါတိစ္ဆာလဲသမုဒိယတိစ္ဆာဆိုတာဘာကြောင့်သူတို့ကသမုဒိယတိစ္ဆာလို့ခေါ်တာလဲအကျိုးတစ်ခုကိုထောက်လို့ပေးတယ်လို့သမုဒိယတိစ္ဆာအကျိုးတစ်ခုကိုဖြစ်စေတာကသမှုတရားမှန်တာကသစ္စာအကျိုးကိုဖြစ်စေတာကသမှုတရားမှန်တာကသစ္စာအကျိုးကိုဖြစ်စေတာကသမှုတရားမှန်တာကသစ္စာဘောနောသမှုတရားသစ္စာမှန်တာနော်ဘာလဲအကျိုးကိုဖြစ်စေတာကသမှုတရားမှန်တာကသစ္စာဘောနောသမှုတရားသစ္စာဒီတော့အဝိဇ္ဇာနဲ့သင်္ခါရတစ်ခုပေါင်းရင်အကျိုးကိုဖြစ်စေတယ်ဒါကြောင့်သမှုတရားသစ္စာအဝိဇ္ဇာနဲ့သင်္ခါရမပေါင်းမနဲ့အဝိဇ္ဇာကနေဝိဇ္ဇာဖြစ်သွားရင်သင်္ခါရကလည်းသင်္ခါရမဟုတ်တော့ဘူးသစ္စာကလည်းသမုဒယသစ္စာမဟုတ်တော့ဒီနေရာမှာဝိဇ္ဇာဖြစ်တဲ့အတွက်ဉာဏ်ဖြစ်တဲ့အတွက်သတိပါသစ္စာလဲဉာဏ်ဖြစ်ရင်မေဃသစ္စာဒီနေရာမှာဉာဏ်ဖြစ်ရင်မေဃသစ္စာအဝိဇ္ဇာဖြစ်နေလို့သမုဒယသစ္စာဉာဏ်ဖြစ်ခဲ့တော့မေဃသစ္စာအော်ဝိဇ္ဇာဉာဏ်ကမှမဂ္ဂသစ္စာဆိုရင်ဒီနေရာမှာပြုတဲ့ကံကလည်းဘာသစ္စာလဲမဂ္ဂသစ္စာပဲပေါ့ဒီတော့အဝိဇ္ဇာဖြစ်ရင်သင်္ခါရမနိုင်မရမယ်အဝိဇ္ဇာမဖြစ်ရင်ရိုးရိုးကံပဲဖြစ်သွားမယ်ကံဆိုတော့ဒီလိုဆွဲကြည့်လိုက်ဒါဒီလိုဆွဲကြည့်လိုက်အတူတူပဲလေကံဒီတော့ကံမရဲ့ကံမဘဝရဲ့အဝိဇ္ဇာဒီလိုဆွဲကြည့်လိုက်တော့တဏှာရဲ့ဥပါဒါန်ဒါတော့အဝိဇ္ဇာဖြစ်ရင်တဏှာလည်းဖြစ်တယ်ဥပါဒဏ်လည်းဖြစ်တယ်အဝိဇ္ဇာတဏှာဥပါဒဏ်ဥသိတဲ့ကံဒီကမ္မဘဝဖြစ်တယ်အဝိဇ္ဇာတဏှာဥပါဒဏ်ဥမသိဘဲနဲ့ယောတဏှာပြုတဲ့ကံဒီကမ္မပဲဖြစ်တယ်ကမ္မဘဝမဖြစ်ဘူးဒီတော့ကမ္မဘဝဖြစ်မှသင်္ခါရဖြစ်တယ်ကမ္မဘဝမဖြစ်ရင်သင်္ခါရမဖြစ်ဘူးသင်္ခါရမဖြစ်ရင်ရိုးရိုးကံပဲဖြစ်မယ်ကမ္မဘဝမဖြစ်ဘူးဒါကြောင့်မလို့သင်္ခါရကတော့ဒီနေရာမှာနှမျိုးနှစားမရှိဘူးသင်္ခါရဖြစ်ရင်ဖြစ်မဖြစ်ရင်လုံးဝမဖြစ်ဘူးဒါကြောင့်မလို့ဒီနေရာမှာအပြည့်ဝိုင်းထားတယ်ကံကြတော့အပြည့်မဝိုင်းမနဲ့ဟထားတယ်ဘာဖြစ်လို့ဟထားတယ်လဲဆိုတော့အဝိဇ္ဇာတဏှာဥပါဒံရှိရင်သုံးမဟုတ်အဝိဇ္ဇာတဏှာဥပါဒံတို့ကြောင့်ဖြစ်တဲ့ကံဆိုရင်ကမ္မဘဝဉာဏ်ကြောင့်ဖြစ်တဲ့ကံဆိုရင်ကမ္မကိလေသာကြောင့်ဖြစ်တဲ့ကံဆိုရင်ကမ္မဘဝဉာဏ်ကြောင့်ဖြစ်တဲ့ကံဆိုရင်ကမ္မအဲ့တော့ကမ္မနဲ့ဘဝနဲ့တွဲခြင်းလဲတွဲမတွဲခြင်းလဲခွဲတွဲလို့လဲရအောင်ခွဲလို့လဲရအောင်ဒီနေရာမှာဟာပေးတာအလဲကောင်ကမြင်းနေချပေးတာတယ်မြင်းချပေးတာတဲ့အခါတော့ဒီမှာဟာလေးလုပ်ပေးတာအပြည့်ဝိုင်းလိုက်ရင်လဲဘဝကထွက်လို့လဲမရဘူးဝင်လို့လဲမရအဲ့တော့ထွက်လို့လဲရဝင်လို့လဲရအောင်ဘာဖြစ်တာလဲဟာထားတယ်ဒီနောက်ခုတည်းပေါင်းခြင်းနဲ့ချိန်ပေါင်းမယ်ခွဲခြင်းနဲ့ချိန်ခွဲမယ်ဒါကြောင့်အလဲကောင်ကမြင်းတာထားတယ်ဒါကြောင့်ကမ္မဘဝသုံးမဟုတ်ကမ္မမြတ်စွာဘုရားနဲ့တကွာရဟန္တာမထေရမြတ်ကြီးများပြုလုပ်တဲ့ကံဒီကမ္မမြတ်စွာဘုရားလည်းအလှူဒန်းလုပ်တာပဲဘုရားရဟန္တာတွေရဟန္တာမထေရမြတ်ကြီးများလည်းဒါနကုသိုလ်တွေလုပ်တာပဲဒါပေမဲ့သူတို့လုပ်တဲ့အလှူသည်ကမ္မပဲဖြစ်တဲ့ကမ္မဘဝမဖြစ်ဘူးသူတို့လည်းသီလတွေစောင့်တာပဲဝိနည်းသိက္ခာပုဒ်တွေကျင့်တာပဲကမ္မပဲဖြစ်တဲ့ကမ္မဘဝမဖြစ်ဘူးသူတို့လည်းသမထတွေလုပ်တာပဲကမ္မပဲဖြစ်တဲ့ကမ္မဘဝမဖြစ်ဘူး။ဘာဖြစ်လို့တော့နော်တဏှာဥပါဒကံတို့ရဲ့ကြောတော့နောက်ခံမရှိဘူး။အဲ့တော့ဘုန်းကြီးတို့ပရိသတ်တွေလည်းယနေ့တဏှာဥပါဒကံဆိုတဲ့တရားသုံးမျိုးကင်းအောင်လုပ်နိုင်မယ်ဆိုရင်ကမ္မဘဝဖြစ်မလားကမ္မဖြစ်မလားကမ္မပဲဖြစ်မယ်ဒီတော့ကိုယ်တော်လောက်ပါဒါပေမဲ့ကမ္မဘဝမဖြစ်စေနဲ့ကမ္မပဲဖြစ်အောင်လို့ကမ္မဘဝဖြစ်တယ်ဆိုတာကဘာလဲအဝိဇ္ဇာဥသိတယ်တဏှာဥသိတယ်ဥပါဒဥသိတယ်ဆိုရင်ကမ္မဘဝဖြစ်သွားမယ်အဝိဇ္ဇာတဏမပါရင်ကမ္မပဲဖြစ်မယ်အဝိဇ္ဇာတဏမပါအောင်ဘယ်နဲ့လုံးမလဲဉာဏ်နဲ့လုံးဉာဏ်နဲ့လုံးဉာဏ်နဲ့လုံးထားမယ်ဆိုတာကဘာဖြစ်တာလဲဉာဏ်ဆိုတာကမြန်မာလိုပြန်တော့သိတာသိတာနဲ့ဒီပြန်နဲ့အဝိဇ္ဇာချုပ်သွားပြီဘာကိုသိတာလဲယောနံကိုသိတာယောနံသိတဲ့အတွက်သက္ကာတိတိဆင်းသွားပြီ
Ari yonaga pibin piade piada dide dwe, tada dadi disin dawi. Piabin piadanya dale nora yonani sature, piama dawu zira dile dane, ozi dadi disin dawi. Ari yonani pibin piade, pibie, padisale, doga disa dora daya zia shidila, mishibuzo itana laumla, dido, amandi ya wiza chode, no, amandi ya wiza chode, yonami ubara chode. Dogadisa Babelo the Bobo, then I showed there. Arido, young name, Pibia, Dogadisa Babelo, the Bobo, or we better not shoot Vidoma, Kudo Pumeso, Wizale, Kedakana Yay Kinide, then I like Kinide, Ubarana Kinide, Ari Chengle, Mania, Uzi Vido, Arinian in Emia, Kudo Pumeso, Kamabe Pide, Kamabama Pidobu, Kamaba Pinye, Sadi Yame, Kamazo Zadimiabu, Zadimiabu Zabayamale, Neighbor, a talk with Pume. Kamabuadi, those are about to talk of you, man. Kamadi, sir, neighbor, a talk of you. Throjirago. A good in Yamajara Bale, a way that was either can. Ari Gandhi, Ibama Jubi, man. Ibama Jubi, a Kajara, Azanagan Shide, Adanagan Shide. Azanaga Agoye, Adanaga Male, Kudu Pida De. Azanaga Agudu Agoye, Adanaga Male, Agudu Pida De, Taga Yibunya. No, Taga Yibunya. Todo Takadi Yama Azenega Kudu Agoni Bima Adanagama Agudo Pidale Shidi Jaumia Azenegama Agudu Agoni Bime Adanagama Kudo Pidorale Shidi Sara Koga Brava Kudo Diarine Chuza Bido Chuza Manari Lolo Tegani Galajama Agudoga Piadoyene Payamule a Pebridandi Agudo de Lota Bima Tegani Galajama Kudoga Piadoyene Kamadogadi, Pridani, Chadarida Pegam Murale, Adaneka. Mala, Tito, Azanega Bore di Doyamala, Adanega Bore di Doamala, Adanega Bore di Doama, oh, Tajamulu, a Yeji Zongara, Azanegana Kona, Mane, Adanegama, O Yeji. No, Tito, Adanegama Magone, Agudo Pidoye, Abe Yame, Adanegama Gudo Pien, Konebo Yame, Tito, Adanega Kamone, the Yeji Dirapo. Adanaga Magaye, Kudo Lepin and the Lo, Agudo Lepinane, Along Jabujabare, Maliga di Wili, Kodala Miji and Mibiaji Mala, Kodala Miji and Mibiajiha, Yasa Biazi, Kogani de Pugo, Teaupe, Kudo Azenega, Akon Arabo, Nebomia, the Yasa Bia, Kugore, Sony Gade, Luigi Dani Gija Bide, Tabime, Kudo Azenega Miani Bime, or the Gani Yala Kajaro. Kodala Minji ne Yagaza, Nadekaza, a Chenglima, Aridongara, Magodala Minigale, to Kamido Jigale, Shini Dirago, and she may go up Shimabo, Arido Drua, Lungeruya, Nidama, no, Jodio Kanyamudizamu, and Nedirapo, Nedire Chema, Maliga di Viga, Kodala Minigo, a Pierre Zondia, Polare Kama, Lame Bioga Buddha, Lame Bioga Buddha, no? Nebioga Kodala Mingale, Jongara Bali, Jongaria the Baba. Araga di Lobani, Biranoso, Teddy Gido, Maliga di Wi, Tigani de Chia, Tigamone Pido, Adanaganzo, Sogani Jarama, Papidale, Sura, Hanganga, Kodala Minjigo, Nabioga Bude, Piamaga Bude, Tama Melubianole, Tama Mochea Maya. Ari, Nabioga Bude, Nabioga Bude, Sura, Agudo Ganinebe, De Dalida, Adanaganga, Papidale. Agudu Pia. Payao Dale, a Bebridani Yava. No? Kudo Gani Miyaji Loke Bime, Tegani Jama, Agudo Gani Dwadriya Bididora. Ari Lole Mepshifu Piolo Miyabu. Ari Chenyaro, Pari Tenale, Kanamedu, Kamanamedu, Karinamedu, Ari Nemediga, Tolo Lole Tenade, Pega Bogori, Yubi Bilo Le Tenade. Jika bega bogor ibu bini bengi zaman si bini, ibu bini mah bebo so tu tenyen lo tenyara, tu tenyen lo tenyaya, kudo nemai tenye, kudo ada negam pide, agudo nemai tenye, agudo ada negam pide. Hari cengjara belum mah cengdi biolu majara, tapi yeji bar hari ceng. Panjero, ngelar aku tu lihat bu papu bar, cuman bima. Aidaima, amiat miat itu ada.
Tidak ada amyuda cangkir. Hari ini amyuda cangkir. Hari terus ini apa? Nyapa solusi? Mimpi lagi bisa. Piu piu ini. Raja kawa pola dulu. Honya pihatwa dulu. Piu piu ini pula jauh. Mai ya umpin apa? No. Mai ya dah kajar. Terus akhirnya benda. Nenisa dah. Ya tu apa cipta? No pura benda nyapa ni. Tapi tu akhirnya benda nenisa. Akhirnya pony deh pak. Nama ciri. Tuga hari lo, terus korang wenyen bo, no? Wenyen, wenyen ni kor tuga labi lo, sembeni deh bo. Di wenyen ni kor kau yang tukar dia, kau ni bo yang tuga ni lagi kunyi beni deh bo. Hari lo nama ciri, kerja, ponyi bo, no? Tuga tu apa ni kara, tuga, hello soye, maye wenyen, no? Alai jim, ada medinya, me aima me aine. Ngapa tengah dia orang aima sebab, hari matai. Hari matu aida kajar ada kari lompat ibu dari orang ini. Miri leh mila aku piu biu itu, ah, nanti leh piau dua leh, kul nanti leh piau dua leh, leja bola leh piau dua leh. Nada siri ada mesti engau. Tanah pula sen, ni zaman oh, maya, di mana ia, lu dia tibu dah lah, tibu deh, peluru tu maya, macam tibu buat itu, ayah hobi hobi. Asal tua, piau lai deh, maya ha, di Asia maya lah. ห้องลูกเสียงอะไรก็มาตัดคู่กุลบีอาลูกบีอาสระลูกบีอาอ๋อได้ห้องบีเอเชียไม่มาแต่เย็บเช่นนี้ได้กูตัวเราขอรับวิญญาณบ่เนาะเอวิญญาณเช่นนี้ได้ไม่อะพอเราบัดดาลูกยาดนะจุดเดียวบ่เนาะจะเอาลูกบีเราตัวเราไม่กูพยายามที่จะปูบีได้กูห้องบีไม่อะไม่ยอมอะพยายามที่จะปูบีไม่ถ้าบีไม่อะบ้าบีเราดีได้มาไม่เจ้าจานี่ไม่ดีได้มาบ้าบีเราอยากนี่ยาละไม่ตัวเดียนะก็ กองเงินมองตัวเดินนะพยายามเนี่ยตัวคนเนี่ยตัวด้วยเดินนะพยายามที่เนี่ยดูเรามาไม่โอ้ไม่ตัวแม่เนี่ยส่งพยายามไปมาไม่บาลุมาตัวแม่เนี่ยที่เรามาไปเนี่ยนี่อะไรโอ้ไม่บาลิสเวลานี่โอ้สระอะไรผิวบีอะไรผิวบีเนี่ยที่ยืดอยู่เนี่ยไอ้ขั้นบอกว่าอย่าตัวไล่จีไอ้ขั้นบอกอย่าตัวไอ้ขั้นบอกอย่าตัวอะไรพี่รอที่คาร์ไอ้บีโรลีตลงสีตัวยาคนเราโกบายต้องบีโรลีบ่เนาะไอ้บีโรลีน่าจะรับเจ้า เจ้าตัวบิดาน้อพยานบอกไม่ดีบิดาเรามาไม่สวยไม่ได้พิสิทธิ์กุศลละเสียงมาตาพยานหรอมาตาเป็นไอ้ห้องบิดาแต่ในตัวเจ้าหลังพงศ์บอกเลยไม่ดีบิดาต่อสิละสิเดเสียงอาบิดาตัวเจ้าเลยตัวไม่มาตีตัวบิดาหรอตัวไม่มาไอ้พิสิทธิ์ตัวบ้ามาเบี้ยวเลยไม่รู้จีเลยไม่จีบไม่ได้ยาสูบิดาที่ได้ไหมบิดาต้องการทำอะไรเดาอันนั้นตัวพิจารณาตัวเจ้าตัวเลยยาเบี้ยวมีดีบาลีพูดมีดีเอาเทตัวเจ้าไม่ชิว ตัวเจ้าเปียโนไล่ไปแล้วพ่นยาชาตัววิธีการอวิชาหรือไปทัดทัดทุกอย่างอยู่ในคันเลยไอ้บิดูคนนั้นเลยไปชาชาไอ้ไอ้ยาบิดูเย่คนนี้เนี่ยมาแก่เลยใส่กระดิ่งตัวด้วยอะไรใส่กระดิ่งพ่นยาละใส่กระดิ่งสั่งตัวเลยอะไรใส่กระดิ่งปลุกยีเรศพิเศษเลยสิ่งตัวเย่ปัทมายิ่งใส่กระดิ่งยีเรศพิเศษปัทมายิ่งใส่กระดิ่งยีเรศพิเศษ อะไรบอลยีดาร์นั่นสิโรเอ๋เมงโอ้มีบาริกาอะไรปีซาร์หรือยูอาร์เอสระกิจกรรมชิบูเนาะก็เลยจีนบาร์เอ๋ตัวยูจีนไม่รู้มีบาริกาแต่ผมไม่รู้สิโรเลยไปด้านไหนมาเลยไอ้เรามีบาริปีซาร์เอ๋อะไรรุ่นเดียวกันไหมถ้าเสียบอยู่จีนีบาร์งาเราไม่พอมาไม่ได้ไม่เปียบาบูสิโรเอ๋ลูตุยีซาฮวายีเรสตาสระดาริโอตัวมาเดียดเต็งดาร์เลยตัวเจ้าเลยไม่เปียบเปียลูเลยไม่ชิบู มาเดียดเต็งไปแล้วกับไปแล้วขาดเลยตีจัดเต็งดาร์ตัวยาคุไปต้องไปซื้อเรื่อยๆสระอ๋อถ้ากูสูบละมีเปียไม่ได้ดอกผิวบีเปียบ่ไม่ได้ละเอาเด็ดเลยเขาเห็นเปียเขามีไม่ได้ด้วยเสียไม่ชาลุละไม่เอาจัดด้วยมาสุลุละไม่เอาจัดมาด้วยเสียบุงอาหมาขันเลยตีแล้วไม่ได้เสียบุงอาพี่สิบเปียไม่ต้องตุ้ยเสียบิชกุเลยผิวบีเปียละน้องนี่เลยจำไม่ชาลุละสวยละเปียวันเลยเนาะ สุดท้ายเราก็ต้องเรียนรู้กันเรื่องการมาบ่เลยอะไรเช่นจ้าเราอะไรก็สวยบิดาไปยาวด้วยเนี่ยเปียดาสระแต่เย็บเช็ดด้วยนะป๋อไอ้เราแต่การจีริกมาจีริเส้นหน้าป๋อนะฮะเลยว่าพิสิริบาลีมาเชียร์แต่ยังไม่ทันเนี่ยแต่การเราทำเพียบเพียบเลยน้ำมาด้วยจ้าเราสวยบิดาที่เนี่ยยาวเนี่ยมาลีกาเกลเลยอะไรบ่นะพิจารณ์เนี่ยก็ต้องเรามีบ่มาตัวโครงการเงยเรศเนี่ยเปียมากับบุราลีชีเดอะไรก็
di sini jarang ngamali jen, mali jen sebila. Tahu mahu di sini, ada meja, tiga ada piala melay, melay benda hari lunas di dua lada. Apa yang beri dana jawa, ngaji beri jawa. Sero, di kudo piala dana, bapie lo, di agu do piala dana, sero, di kudo ga, makai malu bo. Apa la, makai malu bo. Akhirnya dah hari kudo ga. Todapadi menya mahu dah mahu wibadananya agang thamai soye dini ama agu tu pi bangla, kudu pi pi mabo. Papiolo agu tu pi doa dale, di kudu di ama kaulo, no ama kaulo, ama kaulo dera papiolo dale, malika dewi di, biasa biasa ne tuir ekama, kudu di mianji piugera be, papiolo ama kaulo amarau, mana, dana kudu mana, dila kudu mana, tapi me wibadananya mabake. Nyam bama agau nahu, nyam baro amakamu. Ada jamu lo, di ni ama agu tu pi doara. Tido, di ni ama cai ni agu tu kan pi seje mara soi. Di ni ama balu amne, nyam ni tebi ama bo. Kunarunga, di ni ama balu amne, awi zani ama wisa pi alu ama bo. Mula, awi zani ama wisa pi alu lalai dana di bane, no. Awi zaga ni, awi zapi doain. Tenale melara bu, barang le melara bu. Tido, kama buah ni ama, kama apa doa me, kama buah me apa doa bu, kama buah apa yang zari jombi me, kama apa yang jombi me bu. Bayar doa me le, bayar udah le, ni bayar udah le, ni bayar udah ni dia kanga, nianga agau ni dia pide doa. Nauzo ni bayar me yang doa ma, agu tu kana me pide. Hari do, tegani kala. Kudokan kamu lulus suwe melulus eh, no? Dengan ini kalau kudokan pihut raga, di ni aman nyabada ma, secara ma, nyamabai lebam la, melulu. Poniro, yang oma, ini dia ramai dia asyik. Penara payah juga penara, dah macam tu dia aduhar, wibadna aduhar dia ramai isro, tu gua dia hora, siapa dia hora, kanaya bi dia hora, tanjosi bi dia hora. Biar dia ho ho ho, ada tuah, aje ni apa lu pihon ni esok, ada ka ho ho ni oksigen oksigen dah tarik jari ya, ada siapa pemain ni, ni ada orang si ni, siapa orang biar dia, tu tahu, memang aku ibu aku yang kau tuah, tu lu jenari lukai, dan aku tu banyak, lu jenari lukai, memang ya, ada ya kelihatan ya biasa ni bi, esok, ibu aku pura macam ni, poniru. Ponyo bayi jauh bina kaya, tua bayi jauh dia bayi jauh biro. Tiari ho, wibadra tiari ho, lobi ri ho poli. Minit ni saya lah ho bi dua dek kaya, mohra liari. Ponyo biar ni yang dana ni, hari mohra liar, nyengjala tu, eh biar tu, arah ni dulu biar lagi. Biar lagi biro, hari ni biro, ni jadu yang ni biro, ini biar kau dah aluri barilo, aluri barilo bi dek kaya, tu dah ho biar le, teri le ni ni li. Oni alin ini biasa lah ya kajera tu dah ubi orang. Ami itu bapa semua buron ni, ami mah agu ya babi di lobi orang. Agu seraga nyambo, no? Agu ya babi, ami itu semua buron ni. Kadai yang tiba babi, mau bula? Kadai yang tiba babi, agu ya babi. Di lo, hari agu apa lupa mana? Nyambo. Hari nyama meyade, dan agu tu ribulau lolo. Agu meyabu, agu tu pihin pih doa ramai. Ti lagu tu ribulau lolo, tiaw doa ramai, no? Ira kapa dah nak ada jabu barai, dah di rumah, jabu repokuri pawai. Yang boh ramai, ane nak tahu yang dia ada ke ramai? Nera mau punya ramai, ti lah si jeramu. Tapi me, penyuak kelihku tu apa kebe kebude, apa kelihatan doa? Agu tu si doa mau, yoyo si kelihne. Ari abah kelihatan doa. Ari abah ga tua. Aku tu sini nanti nama hodai tu. Abi dia majibu, majibu metu sini masuk ni daga. Ha ngaro abah tu nara, abah tu nara, abah tu nara ngaro doka be doka be doka be ni. Ari doka be doka be seraja tu ni sedar. Tapi metu maga pichino nyamshibu. Nyadra wibadna bono. Ache yale kataba piacin kro majiya tadra naubai. Tadra naubai seraga tidak ada wibadna dekisare cim hodo. Yodana dana dilaba kisare che. Hari che maduga, yang wede do, tila jenjene, tila re, miere, miero, kuduri ro, yare, dhabi me, wibadana nyanga, teretana, mepipu. Mepipu dia kajaro,
no, tegani galam, penyok lipshade, kisali kudri ya biro, hanga abadine abadine abadine, sobiro, abagu di nama jaya di bu, sobiro si tema, no, si magopsi biro di doaleda, agu tu pi doa, kini ama ni datang lolo ya dia adu lagi de kuduga, makena ibu, apa ya doara be, mui pi doara be, halo, yena dia kau do. Senajipo, no? Ada jamu lo do. Kudore lo utare, tanah kudore lo utare, tidak kudore lo utare. Hari bay biao biao. Tadi kudoga ni di kudogo semua jobi jenah bime. Tadi ni biao lo miabu bo, no? Di malak kudopi de, di malak kudopi de soye deye. Kau ne boyo. Di ma belam kudopi da biu da nyama bayi no. Di pi, aku do adane kane pi je pi doane dame, pi doaye. Abeli boyo. Di lo. Sodoronga, koga liro lori dabe, kudo lile lore, agudo lile lore, nausong bangwe maga, kudo ne bangwe mala, agudo ne bangwe mala, cendi, abionai bu. Abionai bu zraga, pebo yang madra kumadi bu. Kumadi bu. Ada lo soye, pebo yang madra tiang, pelolo jamale. Kini ama, nyandu biama bu. Mabula, nyandu biama bu. Akhirnya di ni ama nyama tuin naie, di ni ama nyanto yang, tona jahaya, pagi, musoji, tona tau mana ni, hari tona tau ni deh jahaya, tona dera jahaya tu piya musoji, ada jira kara cuma lah bila tengah sini, tiga ni kala jor dia kajar tu tau, piore, tiga ni kala jor, nampi di thela lah, aku tu nampi di thela, kiri nampi di thela. Ha, tak lo bawa mak, kuih di dalam bi, kuih di luar sini bi, kelan ini lah thon ini bi, mian ini pi ini bi sura, tuh ino, abejaro ma abejara di dalam, di dalam kaya lor kare, payah diri ini sih kodo, ma do biro di caca, pani, ijan ini, simi ini pi sen biro, siri ko puzo, ya sabia ko puzo, puzo biro tu payu biro, abe, hari ma, payah ko puzo ni de, lai so banyak bono, hari ma ni lor kare. Wibadana nyana mabudhabi me diniya lima lembani libe kudu lipya doare. Kudu lipya doare ka jaro dire ka diya doare. Kama dukri nabi yao doare. Nabi yao doare. Daga tegani kalama misi gaone duilu nabi yao doare. Dabi me misi gaone duiba lima lupadu amakhani do. Peniyama di maro. Pechema di maro. Payogane di maro. Paduma mabiyone bu. Hari lu mabion ane tu, tiga ni kala jarak ma, apunyi topi nama unsur, apunyi kala guna si jemah si ma, tiapu pun ma unsur, na siri biaru baru vale guna si jemah si ma, tujuh si orang itu yang siri pun makan, ada mana, ayo, tiga ni kala jarak ma, mesti kau kunyi kau syah marah saya, sedang kerja nyambara ibu biro, seme biola biola, ada jauh, ngah deh bapsi malay sura. Tumya aku memilih ni, kepada aku senda. No, niapa bayi no, ngade bapie marisra di jabiolu miau. Niapa bayi no di jabiolu ya me, peroma apa miau? Kamadukri jam. Saya dahye, jema biau me, samia ye, lubina biau. Mabula, permezaya ye, permezamo ya me, turia zaya ye, permezamo ya me, tadia zaya ye. Tudia dah moyang me, serora dah yaya, tadia dah moyang me, pisma dah yaya, serora dah moyang me, ariba dah yaya, ariba dah moyang me, cendih de, cendih, cendih, no, cendih de. Jojo dana di laku tu biar lalu, dana di laku tu biar biar, dana di la, hari kudo kane deh, lubi nabi yaya me, aku tu kane deh, abeli bayar, tak cendih de, biro. Sangaroh, diri saudara melukuh di Maria jenih dua, sofia bida. Dana di lagu dojaro, ini amat sofia lumiyabu, di jama sofia. Ini amat sofia je paymus raga, palomule, hari ma biura kudurego, nyandoin biama, panyale, disanya. Hari disanya ma palugaroh, hari ni amat kudupjemla, agudupjemla jenih beruma biyonaimu. Ma biyonaimu soye, ngadein bapje meresra jenih biyonaimu. Pionai naga saya yang pionai ne, samia yang pionai bu, saya yang le pionai ne, nyaya yang le pionai, mabula, saya yang bayar mule, jema bayar mule, nyaya yang bayar mule, tukri boyar, saya meja, nyale meja, kemaru saya bila, nyawa ya bila, tapi memilih ne,
ပြောတယ်ဟဲ့ဒါသိရင်ဘာဖြစ်မလဲမေးမနေနဲ့စဉ်းစားမနေနဲ့ရောက်ချင်တာရောက်သွားမှာပဲဟုတ်လားရောက်ချင်တာရောက်သွားမှာအဲ့ဒီတော့ကဲကောင်းပြီဒါဖြင့်နည်းနည်းပြောစရာလေးကကြံနေသေးတယ်ဒီဟောချုပ်လို့မဖြစ်သေးဘူးအဲ့တော့ဒီနေရာမှာကောင်းပြီဒီမှာသုတိနော်ဒီမှာပရိသတ်နေသုတိနဲ့ပရိသတ်နေကဲခေါရီပရိသတ်နေဖြစ်အောင်လုပ်ပေးတာဒီဒီသုတိကလုပ်ပေးတာလားမဟုတ်ဘူးခေါရီအာသနကံကလုပ်ပေးတာနော်အာသနကံကလုပ်ပေးတာအာသနကံဖြစ်တော့သုတိစိတ်ကြပြီလားကနပြောကြရလေမကြသေးဘူးလေသုတိစိတ်မကြသေးဘူးကံလုံးပဲထားပါတော့နော်ကံကံပြီးတော့မှသုတိကံနဲ့သုတိကံစရာကဘာလဲဇောဇောကဘာဇောလဲမရဏတဏ္ဍဇောအဲ့ဒီနေရာမှာကံဖြစ်သွားတယ်မရဏတဏ္ဍဇောနေရာမှာကံဖြစ်သွားတယ်အဲ့ဒါကိုအာသနကံလို့ခေါ်တယ်အာသနကံလို့ခေါ်။အဲ့ဒီနေရာမှာကံဖြစ်သွားတယ်။ဒီတော့ဟောဒီနေရာမှာဖြစ်တဲ့ကံကလည်းသင်္ခါရ။ဒီနေရာမှာဖြစ်တဲ့ကံကလည်းသင်္ခါရ။ဒီသင်္ခါရကအဓိကမဟုတ်ဘူး။ဒီသင်္ခါရအဓိကဆိုတော့အဲ့ဒီပဋိသန္ဓေမဖြစ်ခင်မှာကံဖြစ်သွားတယ်။အဲကံဖြစ်ပြီးတော့ဒီကြားမှာသူကသုတိမဖြစ်ခင်မှာဘဝင်စိတ်တွေကလည်းရှိသေးတာကိုဘဝင်စိတ်ဆိုတာဘယ်နှခုရလို့ပြောလို့မရဘူး။အဲ့ဒီဘဝင်စိတ်ဖြစ်ပြီးတော့မှဘာဖြစ်လဲသုတိစိတ်ဖြစ်တာသုတိစိတ်ဖြစ်ပြီးတော့မှပဋိသန္ဓေဒီတော့တဏှာအပြင်ပြောမယ်ဆိုဒီဘဝနဲ့ဒီဘဝဆက်တယ်ဟုတ်ဘူးလားဘာနဲ့မှနဲ့ဆက်လဲဆိုရင်သင်္ခါရနဲ့ဝိညာဉ်ဆက်တယ်သင်္ခါရနဲ့ဝိညာဉ်ဆက်တော့ပြင်းပြနဲ့ပြဆက်တယ်လို့ဆက်တယ်လို့ထင်နေရတာကိုဒီဘက်ကသင်္ခါရဒီဘက်ကဝိညာဉ်မဟုတ်ဘူးပြင်းပြနဲ့ပြဆက်တယ်လို့ဆက်တာမဟုတ်ဘူးသူတို့နှစ်ခုကြမှာသုတိခံနေတယ်ဒီတော့ကပ်ပြီးဆက်တာလားကြော်ပြီးဆက်တာကြော်ပြီးဆက်တာเนาะကံနဲ့ကံဆိုတဲ့သင်္ခါရနဲ့ပရိသန္ဓေဆက်တာဒီကပ်ဆက်တာမဟုတ်ဘူးဘယ်လိုဆက်တာလဲကြော်ပြီးဆက်တာကြော်ပြီးဆက်တာအဲ့ဒါကြောင့်မလို့ပရိသန္ဓေဒီဆက်ပြီးတဲ့ဆိုတာကသုတိစိတ်နဲ့ဆက်တာကတစ်မျိုးသူ့နောက်မှာငါရှိတယ်ဒီနည်းနဲ့ဆက်တာကံနဲ့ဆက်တာကြတော့ဒီကံနဲ့ပရိသန္ဓေနဲ့ဒီကံပြုတ်သွားပြီးဒီကံပြုတ်မိပြီးပြီဆိုရင်ဒီကံนี่ချင်းနေမဖြစ်ဘူးအပရိသန္ဓေအကျိုးကိုပေးကိုပေးတယ်ဒီတော့ကံနဲ့ဆက်တာကတစ်မျိုးသုတိနဲ့ဆက်တာကတစ်မျိုးသုတိနဲ့ဆက်တယ်ဆိုရင်သူ့နောက်မှာငါရှိတယ်သူကြသွားပြီးရင်ရက်မသွားဘူးငါလာမယ်ဒီနည်းနဲ့ဆက်တာကံနဲ့ဆက်တယ်ဆိုလို့ရှိရင်ကံပြုတ်ပြီးသွားရင်ရက်မသွားဘူးဘယ်တော့မှဒီကံပြုတ်ပြီးသွားချင်းနည်းဖြစ်မသွားဘူးတစ်ချိန်ကျရင်ငါရောက်လာမယ်ဒီလိုကိုအဲ့ဒီလိုဆက်တာပေါ့နော်အဲ့ဒီလိုဆက်တဲ့အခါကျတော့ဘယ်ကိုအာယုံပြုတ်ပြီးတော့အဲ့ဒါတွေဖြစ်နေတယ်လဲဒါလေးရှိသေးတာပေါ့နော်ခုနကတော့ငါပြောတဲ့နမိတ်စရာကြားပုတ်လိုက်ပါနမိတ်စရာပါတော့အဲ့ဒီနမိတ်စရာကတေဂာနိကာလမှာထင်လာတဲ့နမိတ်ဒီတော့ဒီနေရာမှာဘဝရဲ့အစပရိသန္ဓေဖြစ်တယ်နောက်တကဘဝင်ဖြစ်တယ်ပြီးတော့သုတိဖြစ်တယ်ဘဝတစ်ခုမှာပရိသန္ဓေရဲ့ဘဝင်ရဲ့သုတိရဲ့အဲ့ဒီသုံးမျိုးတူတယ်ဒီမှာပရိသန္ဓေပထမဆုံးဖြစ်တဲ့ပရိသန္ဓေတနောက်မှာဘဝင်ဖြစ်မယ်တနမှာသုတိဖြစ်မဲ့တူတယ်ဒီတော့ဘဝတကုမှာအစာနဲ့အဆောင်တူတယ်အစာရဲ့အဆောင်ရဲ့အလဲကားတော့သူကကျင်းနေပြောလို့မရဘူးပေါ့နော်ဘယ်နေရာမှာဖြစ်တယ်လို့ပြောလို့မရဘူးကျင်းနေပြောလို့ရတာကအစာရဲ့အဆောင်ရဲ့တူတယ်အစာစိတ်နဲ့အဆောင်စိတ်အစာစိတ်ဒီခမဒီစိတ်ဆိုရင်အဆောင်စိတ်လည်းဒီစိတ်ပဲစိတ်ပြောင်းလို့မရအစာစိတ်ကညာနာတမျိုးဆိုရင်အဆောင်စိတ်ကလည်းညာနာတမျိုးအစာစိတ်ကတောမနာတဆိုရင်အဆောင်စိတ်ကလည်းတောမနာတအစာနဲ့အဆောင်တွေသွားတူတယ်အလဲနဲ့တော့မတူဘူးအဲဘုံဝင်နဲ့လက်တူတယ်ပေါ့ဒါတဘွားအတွင်းမှာဒုမဲတရား၃ပါးရှိတယ်ပရိသန္ဓေရဲ့သုတိရဲ့အဲပရိသန္ဓေရဲ့ဘုံဝင်ရဲ့သုတိเนาะစိတ်ချင်းလက်တူတယ်ရှင်တဲ့စတိသိချင်းလက်တူတယ်အာယုံပြုတာချင်းလက်တူတယ်စိတ်ချင်းလက်တူတယ်ရှင်တဲ့စတိသိချင်းလက်တူတယ်အာယုံပြုတာချင်းလက်တူတယ်သူတို့ဘလို့အာယုံပြုတယ်လဲကံကမ္မနိမိတ်တိရိနိမိတ်အာယုံနမိတ်သုံးမျိုးပေါ့နော်ကံနမိတ်ရကမ္မနမိတ်ရဂတိနမိတ်ရကံစရာကတော့သူပြုထားခဲ့တဲ့ကံစေတနာတွေလားထင်ကမ္မနမိတ်စရာကတော့ကံပြုစဉ်တုန်းကအလောလောဆယ်တုန်းကကုသိုလ်အကုသိုလ်ကံနေအလောလောဆယ်တုန်းကဥပမာ
kudo biu le soye, ari dawa hala, cedah biu dari, laun dari, lu dari, dengan doa we dari, ciarori, lu ni dari, bayi ni dari, jiza ciarori, arari latin, arakamanmi. Agu dos lusin lebe, dari lani, kau dari, tu dari, dari akamanmi, no, miari bi dari, akamanmi. Kerana mai jarak laya jawa membawa, na bawa, lumba yang bersole, mungkin ya, tapi ini korre ammi wahy latihne, sini malah boleh. Ngaya bi yang bersole, ngaya mili ani lah boleh. Terusan bi yang bersole, terusan yang dori dani lah boleh. Ada di kaki ini mai tua ya, laya jawa me, nama bawa nama di kiri ini mai. Kambing sini orang, pikirnya ammu yari ka, kaman ini, koyak sini naga kan ini, hari ini mili latih. Peridani ka. Pukar eh ayo, puan jalan duduk eh, suri jalan duduk eh. Kita api di berita ni jalan belok eh ayo pun mana? Di berita ni le belok ayo pun mana? Belok ayo pun mana? Zara tenaga kan mila teh teh, macam mana mila teh teh, macam ini mila teh teh, macam mana mila teh malu belok macam ini belok mula. Tenye ni nama teh mana? Teka teka nama teh ni. Nama itu no, umat di ni ama nama itu ni, nama itu ni kajar ada cuci, apa dia dale? Naya biar, naya biar, naya biar, biar kajar ama, angaya minyak ni duit, angaya dari ni duit, duit ni kajar ama, biar bo, tu biar bo no, tu biar ada tu biar bo lagi deh. Poniro move bawa, kerja ni kajar awak sih, tua hari bawa waroi payne kajar, ayne apa ngejawab? Jauh sahaja walu, walu ro, dekat dia tu walu kan? Jadi siapa dia? Walu jenuh, luba asra. Tuah dekat dia tu walu kan? Walu. Siapa guru yang tu beror lulai de? Wah selong lor lulai. Siapa tu? Anak bapa le pinjam pinjam bawal ni lulai de. Hamba mesti hari lu dekat ni, dekat ni kahjar ro, miao tu, miao biro bayau tu asra, ngaya biro tu, ngaya dari tu udah kahre hubar dia ribar dia. Soai biro, awak ngaya duit ni upicha, bongso upicha lai, awak walau ini akan ni, walau maja dah lai, walau maja, walau ni biang kong, abah biang deh, biang jauh lai. Nada kat soai biro upicha lai, walau maja, biang kong ibu biang jauh lai. Tole kat sini akan jarak, mana ngaya ni, mata mabuk wa, mana ngaya jawa mekahu bau sah, biang boleh lai, biang dria lai, biang dria, ada biang biar lai, mau bi mian lai, agur ini si dia. Mereka orang wah, leh demar ini, jeer ini, pide juga. Oh, leh kisah apa biro, yang apa biro, leh demar dong liat di dalam, eri juga. Aduh, apa yang biar biar, jenah orang ni biar dalam, lulu bayi pide eri. Orang waling alam, was selong lalu orang wah, di lomeng ni biar ni biro, biar yau lade ini, di dalam makan lomeng, di dalam makan bu biro, ajaib mah biasa biro, pura pada biar mah, pura pada biar mah. Erat dike, ngaya bi jau bi ma, biar lara ma. Belum teno. Tapi cuma nabi jau dada si dale, nabi jau dade, nadi nadi dade, bima nadi dade. Tapi cuma selalu cie. Selama ni ziri rau kubi rau biar lara ya dale. Si dale mula, dekani dale, mio dada, biar dri. Tapi cuma, dek malu rau teno. Tapi masa ni dale punggul ya si ni dale sauji. Sauji, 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 ni tujuh tahun lagi jah. Biar jah. Nabi jauh dua orang lah. Agun ada dua le, ngaya bi jauh dua orang lah. Belum tahu. Nabi jauh dua orang le mabu. Nabi jauh dua ini dua bibo beri dani. Ngaya bi jauh dua ini ngaya beri dani dua bibo. Tiap bima biar lalu jah. Biar mana? Di ni ajar dua bibo biar lalu jah mana? No. Jauh mahu ada ibu, balu dah le, latihan. Beni ama latihan le. Tuya tu, no? Berana dana zo, di mana di mana? Hala, tu di kan kan di zo, nama kita berana dana zo, tu kan nama kita ada neka, di lama la. Hari ni ama latihan. Hari ni ama latihan, no? Panem itu le, tu doa ya jawa mana di mana latihan? Tu apa hujah doa ramu bu? Hari ni mereka di mana latihan? Tago, kiri ni mereka lakukan. Kiri ni mereka latihan. Hari kerja ni mesti naik kah jarak, no? Tapi show jarak, tenen ni mesti dia jauh jarak. Hari ni jauh jarak juga. Tapi show jarak, no? Ajar mewu ni, di bawah ni tu juga ada kudo kaya, sehong, naga lewe, malah cah tahun panjang, jauh mudah.
Akan juga dah di ni ama kuna ngaya bi yau de kini ni melatih ne latih no ngaya bi yau dah mesuhi apa itu ale marana dana zo pawai sudi pido abi po mabula. Tapi tu kan biaya ular eh biaya dua orang kaya jadi tu nama itu tiada tapi me tu sore zo di marana dana zo ada neka houda mau do tapi lo mau dale madilu. Madilu ada neka mau dah dini ada neka pilih. Baru, tiada ada suri jamah tiada. Agus suri meyakui, nama dia tiada mula. Suri meyakui jarak gani ada naga. Hari ada naga cah biru. Hari nama dia tiada biru. Suri cah doai, tiga tiga ni, tiga di, naus songzo ada naga jenis macam ni. Agus jarak dulu mabuli, piadri pialelar. Dri pialelar, tiga ni ada naga macam ni. Muno, ada naga macam ni, naus jenis pial macam ni. Tengah diri oma ada naga pial macam ni. Ada jamulu, ada naga suwi me, pecah ada naga leh sura cini pelum ya, di kagaro, di gani kalama pide gani ada naga. Ada, nama itu ne, piaya guna dona jahani ye, pagi ni jile, ha, kuri lagai nebi, laswa nebi, dari kong nebi lan itu, dah ada naga tu boleh nama itu nama. Tegaro dari cema di doa ye, be ya bi bo, mabula, nama dia lati ne dari, dari cema ya be ya bi bo, tapi me, tuhi. Tu daga kau ni akan, atin akan dari yang maya yang low biru, kudu review lagi akan jalan, oh, nama kita piang mal, panen kita piang mal, nada mina kita piang mal, tiada, permati ne, gaya nama kita, ismaya apa biru, nada mina kita di depan jauh jauh piang bola, piang bola biru, hari ini jalan ke yang kerana ha, ngada ngada, bibe bibe, semua mimi beri lakukan biru, terima jalan di kara bawa. Tekanan bawah orang ada. Ada hari kerja mah ada negara pihak tu. Tiada ada negara pihak ini naga. Kueji ni lari je ada negara pihak ini. Hari ini orang dekat Madiri Madibu. Papi lom Madiri tu. Tu naga mesui kau sero. Ada ni jalan bilar pihadri ya. Hari malam, nampak kudo review dia kerja ro. Nada miri kata bilar kau tu. Nama ibu awak. Hari lom ibu awak kerja ro. Hari nama ibu beluga ayam biu le. Marana dana zoga ni ayam biu le. Biu biu ro. Marana dana itu ayam biru le, nama itu peluga saya ayam biru le, peridanika saya ayam biru le, mabula, peridanika saya ayam biru le, peridanika saya ayam biru le, hari nama itu, naga peluga ni saya ayam biru le, bawang, sudi, hari buang, hello, naga peridani, peridanika ni bawang, bawang ni sudi, na, itu, nama dulu no, perma di buang mah peridani. Ayam biru le, nama itu peridan itu ayam go, puingan ini saya ayam biru le, biru ma suri gan ini saya ayam biru le, bidoi, di bawah ma bidoi, peridan ini biru le ayam go, puingan ayam biru le, suri gan ayam biru le, tu lengan bidoi. Nada, nampu apa dia jarak? Di ayam go terus saya ayam biru, pelu ayam biru le, mana nada nada ma latih ne, hari nama dia go, ayam biru biru ma bapie dale, peridan ini bapie dale. Hari biru le ayam go, puingan biru le, puing biru ayam go. Suri kan, jadi peridan ini ya, buah ya suri ya dua me, di mana peridan ini buah suri dua me, di mana, thabaroh kudo nama ibu me, peridan ini mana kudo nama, buah ini kudo nama, suri lah kudo nama, ha di mana jarak kahani ozabe, agu do kan, kita habis suri kan, agu do nama kita me, mana dah nazar agu do soye, agu do peridan ini agu do, buah ya le agu do biu me, suri ya le agu do biu, jilo kue dalam, era jamuluk. Curagara berita ni buat sudi ayah, nama ayahnya dulu deh. Tapi me, buat aku jauh deh. Sombia daga hari, marana dana zoma, latihne, nama kita sombia dana. Aragu ayah bila bila, hari ayah undai, nabuah berita ni pide, bila ma buat pide, bila ma sudi pide. Tapi nama kita mau ni buat, no? Hari nama kita pelaut be, sejak badul sahre ma pelaut di pihon sahre leh soyan. Cao doma ma, cene deh kau, cire, dulu ni piatu tu cahal. Ini dah ni mian out, cuci alai. Cacing di dua hari. Tapi me, hari ni mereka tengok tengah. Saka hari laut itu. Raja di nama ini, esok di dema tengah mau buat. Mian mian sana di le, mereka tengok tengah hari ni. Raja, nama ini mati mana tu? Karena mereka gambar mereka mati orang tu sosi, tema kualur hari tu ramai sah ni. Mereka tengok tengah. Nama tengah, nama tengah ni. Tahu tak ya? Alah, raja malu. Ayeji zaman ada, ada yang bapie malay soye.
Di mana nada nado ma, kau nado nama tiang juga, kau nado nama tiang, hari kau nado nama ko ayam bibir, kau ne buah jauh me, kau ne buah jauh ye, lebih nabi. Di mana zampi dah ye, pemabu, di mana aku tu pihen lo, abai liba, dah. Kau ye, tanya naja, adi jazan lo, semai jadi kupai. Hera jamu lo, zanya ye, mama biobu mulo bu, maya ye, mama biobu mulo bu. Mereka yang nama wibadranya agak ini, bapa biar bumi lugu, kau ne boleh jadi yang me, sana me ya, ni ane me ya gusoi no, bapa jadi me biar ne bahu de. Kerana jangan ada yang bapa mula soi, sana me ya, ni ane me ya ye gusoi, bapa mula lugu jadi, me biar ne ne dua jadi biar ne oh, sana lagau, ni ane lagau, yang juzah bahu terdengar ini ke, taruh kau lagi jarang.